နေ့သာသနာတော်နေ့2562ခုနှစ်ကောဇာတက္ကရာ1389ခုနှစ်ဒူရဲလာပြည့်ကျော်9ရက်ခရစ်နှစ်2018ခုနှစ်ဖေဖော်ဝါရီလ9ရက်တောက်ကြံနေ့ညနေပိုင်းထင်္ဂါကလတွင်ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နေ့အင်းဒီဟဲ့သိမ်ပထမတောင်တမရိတ်တန်နေ့ဆလေးချိန်မြောက်ဖြစ်စဉ်ကျမပြုလို့အပ်သောဝိပဿနာ၁၀ရက်လုပ်ပြီးတရားစခန်းပွဲ၄ရက်မြောက်ဤညနေပိုင်းချိန်ကကလာဖြစ်ပါဒီနေ့ညနေပိုင်းချိန်ကကလာမှာတို့ယောဂီသူတော်ကောင်းအောင်တို့အနေအားဖြင့်နာထမတာမယ်ဓမ္မဒေသနာကလုံမြောက်ရာကိုလမ်းညွန်တာစေမာနဲ့သာသနာတဲ့လုံမြောက်ရာကိုလမ်းညွန်တာစေမာနဲ့သာသနာသာသနာသာသနာဆိုတဲ့စကားလုံးနဲ့ပတ်သက်တဲ့ဘိမ့်ပါသာသနာအတုအစိဆိုတဲ့နှစ်ခုကိုဘုရားဘုရားရှင်ကိုတော့တင်ကနေပြီးတော့လမ်းညွန်ရှင်းပြခဲ့တဲ့မိစိမပဏ္ဍသမှာမိစိမပဏ္ဍသပါဠိတော်မှာလာတဲ့ສຸລະတိဟနာဒသုဆိုတဲ့အဲ့ဒီတုတ်ကိုအခြေခံပြီးဟောမှာပါအဲ့တော့ရှင်းဥစွာသာသနာလို့ပြောတာသာသနာဆိုတာပါလဲအဆုံးအမောက်သာသနာလို့ခေါ်ပါသာသနာဆိုတာပါလဲအဆုံးမားတဲ့အဆုံးမားအဆုံးမလို့ပြောတဲ့အချက်မှာဒီမှာသာသနာနဲ့အမျိုးမျိုးရှိတယ်လို့အဆုံးမလည်းအမျိုးမျိုးရှိတယ်ပေါ့သာသနာမှာဗုဒ္ဓသာသနာရှိတယ်လို့ခရစ်ယာန်သာသနာလည်းရှိတယ်အစ္စလမ်သာသနာလည်းရှိတယ်ဟိန္ဒူသာသနာလည်းရှိပါတယ်ဘုရားဘာသာသာသနာတစ်ခုတည်းရှိတယ်မဟုတ်ပါဘူးအစ္စလမ်သာသနာမှာမိုဟာမက်သခင်ရဲ့မိုဟာမက်သခင်ကနေပြီးတော့လမ်းညွန်ဆုံးမတဲ့စကားကိုပင်လေအစ္စလမ်ဘာသာအစ္စလမ်သာသနာလို့ခေါ်တာပါပဲအစ္စလမ်ဘာသာဝင်တဲ့ဒီမိုဟာမက်သခင်ရဲ့ဆုံးမလမ်းညွန်အပ်တဲ့အတိုင်းကျင့်သုံးနေထိုင်ကြတာအစ္စလမ်ဘာသာရဲ့ခေါင်းဆောင်ဒီမိုဟာမက်သခင်ခရိယန်ရဲ့ခရိယန်ဘာသာဆိုတာခရိယန်သာသနာလည်းရှိသေးတယ်ခရိယန်သာသနာဆိုတာကသာသနာဆိုတာအဆုံးအမလို့ပြောပြပြီနော်ခရိယန်သာသနာမှာဘသူကအဆုံးဘသူရဲ့အဆုံးအမလဲဆိုယေရှုခရစ်တော်ရဲ့အဆုံးအမဖြစ်ပါတယ်အဲ့ဒီယေရှုခရစ်တော်ရဲ့အဆုံးအမကိုလိမ့်နာခြင်းသုံးချက်သူကိုခရိယန်ဘာသာဝင်ဒီလိုခေါ်ကြတာပါပဲယေရှုခရစ်တော်ရဲ့အဆုံးအမဒီပင်လင်သူရဲ့လမ်းညွန်ဆုံးမမှုဒီပင်လင်အဲ့ဒါခရိယန်ရဲ့သာသနာပဲဘုရားရဲ့အဆုံးအမဘုရားရဲ့အဆုံးအမဒီပင်လင်ဘုရားရှင်ရဲ့အဆုံးအမဒီပင်လင်ဘုရားသာသနာတလူခေါ်တယ်နော်ဒါဆိုသာသနာကတစ်မျိုးတည်းရှိတာမဟုတ်ဘူးအမျိုးမျိုးရှိတယ်ပဲပေါ့စစ်မှန်တဲ့သာသနာရှိတယ်လို့အတုမစစ်မှန်တဲ့မာယွန်းစွာလမ်းညုံအပ်တဲ့အဆုံးအမတွေလည်းရှိတယ်သာသနာဆိုတာတခြားလားအဆုံးအမလားပါရင်စွာဆုံးမတဲ့အဆုံးအမရှိတယ်။မင်္ဂန်တဲ့အဆုံးအမရှိတယ်။အဲ့တော့ပါရင်စွာဆုံးမတဲ့အဆုံးအမရဲ့မင်္ဂန်စွာဆုံးမတဲ့အဆုံးအမဆိုလို့ခဲ့အရာနှစ်ခုရှိတဲ့အထက်မှာဘုရားဖယားရှင်ရဲ့အဆုံးအမချက်တော့မမင်္ဂန်ကဆုံးမလမ်းညွန်အပ်တဲ့အဆုံးအမဖြစ်လို့ဗုဒ္ဓသာသနာအမှန်ကိုသိအောင်လို့လမ်းညွန်ပြတဲ့အဆုံးအမပေါ့တိဘုအမှန်ကိုတိဘုလမ်းညွန်ပြတဲ့အဆုံးပါဒီတော့ကအဲ့ဒီသာသနာတွေသာသနာတွေသာသနာတွေများစွာရှိတဲ့အထက်မှာတို့ဗုဒ္ဓသာသနာတွေအခြားသာသနာတွေမတူတဲ့အချက်တခုတော့မတူ क्वे ပြားချမ်းသာတဲ့အချက်တခုရှိတယ်အဲ့ဒါကပါလဲဆိုတာကခြေခံမတူတဲ့အချက်ကတော့ဗုဒ္ဓသာသနာသည်ဗုဒ္ဓသာသနာသည်
Anatta Tadana Pshitin. Tadana. Charavado Kriya Esana Hindu. Chu Suru Esata Shi. Eri Tadana, Thuru Pyore Tadana. Amyajibe. Eri Tadana. Akonu Achikana. Atta. Atta Go Achikana Tadana Pshitin. Two Buddha Vyashinya Tadana Jado, Natta Achikane Tadana Dilukwadi, no? Atala Natala. Natta, Natta Tadana Chite, Tipo Nivo Loem Damakere. Nale a Taikate Tadana Chipare. Nale a Taikate Sodaka. Buddha Dadana Buddha Ye Soma Lanyo Ade Buddha Ye Saka Anatta Gu Chi Khan Thanda Pshite Dwe Dwe Kho Sin Sa Yung Mya Ne Le Mati Ne Su San Si Si Yung Ne Le Ti Ne Na Le Ne Si Ha Chong Mishu Ti Ne Na Le Ne Si Ha Chong Mishu Buddha Ye Soma Gu Na Le Chi Ne Su Yin A Chien Pa Ma Tine nale ne, baba ma. Macam mana? Dua kali senja ni, degi bor gori, tetana jenya sih ni dulu, senja lumia. Orang pada udru gori ngan ni biru, tetana jenya sih ni lila mana. Nasi jasu, tetana jenya sih ni cuma, aji song jenya sih, dia usir. Pasanya saya sura tu. Pasanya saya sura tu. Bebadama makukwe. Bebadama lemkhaun badame. Bama adia alungo duwe bane. Tabibe tu anita son teke teke makukwe mephibu. Badata kukuro kukwe ya melu suinno. Dudari nga badama shilu mea ushiku shini ya me. Kuku kukwe ya me. Tu bebadama yuichi ya me leen su deka. Buddha badale yuichi ya me de. Riko senare niyama nyamamibe melu tudine ne. Tuto dhru vipane, Buddha. Buddha diyado niko dhru vipane. Buddha ko taichinyu re dhru Buddha wenye chanyari ko paapido. Buddha vayashin ko taichinyu daane. Tuto lebe, Buddha vayashin ya lanyo aje didanato diha, asomari ha, shene nama nyivu de. Dilu dhru vipane chide. Shena nama nyivu su de kama. Punyiru leli la jibana. Take si leli la jide chenga jado. Turu msine no mnyivu era jom turu lemma khandu de elu. Tapi punyiru kurenga ni viro leli la jide kha jado. Pari mnyita le sude chaku. Dwi wa shana. Tutu pian vidau di meko punyiru tutu pian lebe viro leli la jibana. Palo leza vidau di me di. Pitika dombo ya ne chom shalu. Eri ko lila jime zuin, patama baima. Patama baima boku tatawa ko tenbido ma. Dila bain senya ma boku tatawa re ko tenbido ma. Soma lanyo ne shire Buddha ya deya dita naro re. Buddha tata nama. No bain jato eri ma. Boku tatawa re mishivu. Madhuruwa yo jame ma boku tatawa mishivu sura sine nao sanga. Niu ho. Menyu di mana? Si orang orang buku terawari tempi rumah di la gua kusang mayane ada hi ada no nato kuku dalin aku ya si dulu, apa bila? Ha kama toko kama yoni kama bandu kama beri dera no yang kama kiri dami kelian nama bapa kama data daya do boy dami, apa ini nanti semua kita bang, bayangkan deh biro main do mudah tak? Kama dalin aku ya si dulu lelong ya si dulu bongo ya si dulu mikro ya si dulu. So video ma, kaha aku ya aswi kembong tepwe, ini ne, kaya jengat lanyo dana. Ate bain jado, poku zato wa mbishi wuuu. Poku zato wa mbishi de ka, kambyu du le, kamata karako nati, kambyu du le mishi wu de, kankanye judiago, kanza du le mishi de ube ho. Sine nao sanjeng mu mpshinde ula. Ija nama yare no, uzenge liri ho lu. Uzengele kore nari ne nalu mayau.
ုံးကြီးကတရားသူခေါနေတဲ့ပုံစံကိုပါခေါနေတဲ့ပုံစံဒါအဘိဓမ္မာတွေနဲ့နဲ့တဲ့ဟာခေါ်တာမဟုတ်သေးဘူးဘာသာတရားကိုဆန်းစစ်တာပဲရှိသေးတယ်တစ်ချက်လေးတတိလက်သွားရင်အတွေ့တစ်ချက်ဝင်နိုင်ဘာဟောမှမသိဘူးဖြစ်သွားလိမ့်မယ်ကောင်းပြီအဲ့ဒီကနေပြီးတော့မှာရှင်းနေတော့မညီဘူးဆိုတာညီလို့မရရှင်းပြန်တော့ဘုရားကဘုရားရဲ့ဝါဒစီဘုရားရဲ့သာသနာဟာဘာကိုအခြေပြုသလဲလို့မေးအနတ္တကိုအခြေပြုတယ်ပြောစမ်းပြောစမ်းပါလားပထမဘိန်းကတီလဘိန်းဆင်ရမှာတော့ပုဂ္ဂိုလ်သတ္တဝါဟာသူပုဂ္ဂိုလ်သတ္တဝါကိုတင်ပြီးတော့ကိုကကောင်းတာလို့ကောင်းကျူးပေးမယ်မကောင်းတာလို့မကောင်းကျူးပေးမယ်ကောင်းကျူးမကောင်းကျူးဘသူခံစားမလဲကိုပဲခံစားရမယ်ဆိုပြီးတော့ဒီလူယုံကြည်မှုအခြေခံတဲ့အနေအထားမှာကံနဲ့ဆက်ဆက်ပတ်သက်တဲ့အကြောင်းအရာကိုသိကိုသိရမယ်အမှန်တိတ်ဒီငါမျိုးကြည့်တကယ်ဆန်ကြီးရှင်းနေတာပဲရှေ့ဘက်ကနေပြီးတော့မြင်တာဘောင်သိရမလဲဆိုကံနဲ့ပတ်သက်တဲ့အကြောင်းအရာကိုသိရဘာနဲ့ပတ်သက်တဲ့အကြောင်းအရာကံနဲ့ပတ်သက်တဲ့အကြောင်းအရာကိုသိရမယ်ဆိုတဲ့အခါကံတန်းစင်မှာတတ်တော့အမြင်သိကံအမြင်သိအဲ့ဒီမှာကံအမြင်နဲ့ဆက်ဆက်လို့ပုဂ္ဂိုလ်တတ္တဝါပေါ်မှာတင်ပြီးဟောမှာကံအမြင်ကရှင်းလင်းစင်ကြယ်မှုရှိတာပေါ့ဗျာဟုတ်လားပုဂ္ဂိုလ်သတ္တဝါမပါဘဲနဲ့သောက်ခိုင်းကံအမြင်ဘလို့လို့ဆင်ကျင်မလဲ။တိလဆောင်နေဆိုတာလည်းပဲအဲ့ဒီမှာဘာလဲဆိုကံမဲ့ဒါကာယကံဝစီကံမနောကံထိမ့်ချုပ်တာမလား။တိလဆိုတာကိုယ်နှုတ်နှစ်ပါးကိုထိမ့်သိမ့်တာတိလကာယကံဝစီကံအဲ့ဒီနှစ်ခုကိုထိမ့်သိမ့်တာမလား။ဒါဆိုပုဂ္ဂိုလ်သတ္တဝါပေါ်မှာတင်ပြီးတော့ဘုရားဟောတာပါပဲဗော။အဲ့ဒါကဘာလဲဆိုကံအမြင်။ဘာနဲ့ကံနဲ့ဟောတဲ့အချိန်ကတော့ပုဂ္ဂိုလ်သတ္တဝါဆိုတာပါသေးတယ်နော်နော်စာနဲ့ကမ္မတက္ကတာတမ္မာဒိဋ္ဌိစာနာတမ္မာဒိဋ္ဌိဘာလဲတော့စာနာတမ္မာဒိဋ္ဌိဆိုစာနဲ့ကိုယ်ကနေပြီးတော့ဗုဒ္ဓကအမြင်ကိုအလေးပေးတာဖြစ်တဲ့အတွက်ကြောင့်စာနဲ့ပတ်သက်တဲ့အကြောင်းအရာကိုလည်းပဲသိနေနားလည်ရမယ်လို့ဆိုလိုတာဖြစ်တယ်ဗုဒ္ဓဘာသာဖြင့်ကံနဲ့ပတ်သက်တဲ့အကြောင်းအရာကိုသိနေနားလည်ရမယ်စာနဲ့ပတ်သက်တဲ့အကြောင်းအရာကိုသိနေနိုင်ရမယ်။အဲ့ဒါလည်းပဲပုဂ္ဂိုလ်သတ္တဝါပေါ်မှာတင်နေသေးတာရှိပါတယ်။ပြင်းပြမကွာသေးဘူး။နော်။ဒုတိယတဆင့်တက်လာတယ်။တတိယတဆင့်တက်တော့ဘာလဲဆိုဝိပဿနာတမာဒိဋ္ဌိပါတယ်လေ။ဝိပဿနာတမာဒိဋ္ဌိဆိုတာကဘာလဲဆိုယုံနံခန္ဓာတို့ကိုအဲ့ဒီမှာသဘောအရှိအတိုင်းသိမြင်တဲ့သိမြင်နားလည်အောင်အဲ့ဒီမှာလေ့ကျင့်ရတယ်။ဒါကြတော့တွေးခေါ်စဉ်းစားရုံနဲ့မရနိုင်တော့ဘူးဟုတ်လားတက္ကီပုဂ္ဂိုလ်တို့ရဲ့အရာမဟုတ်တော့ဘူးတသနာပညာရှင်တို့လိုက်မီနိုင်တဲ့အရာမဟုတ်တော့ဘူးပါလေဆိုတော့အတိကိုအခြေခံပြီးတော့မှမံကန်တဲ့အချက်ကိုချက်မှအရှိတိမ်သိနိုင်တာဘာလို့မံကန်တဲ့အချက်ကိုချက်မှအရှိတိမ်သိမှာအမှားတိမ်နေမှာပေါ့အရှိမှန်ဆိုတာတခြားကိုပြောတာလားပရမတ္ထကတ္တဘဝရဲ့သဘောကိုပြောတာလားဟာပရမတ္ထတ္တဘဝသဘောကိုသိမြင်နားလည်ဖို့ဆိုတာကပညာခွာပြီးပရမရှာပြောသမလားဟာပညာခွာပြီးပရမရှာလိုက်တဲ့အခါကျတော့အဲ့ဒီရှာလို့တွေးလာတဲ့ပရမတ်ကိုဘယ်အထိရှုကြည့်ရတာလဲဆိုလက္ခဏာထင်လောက်အောင်ရှုကြည့်ရတယ်ဘာထင်လောက်ဟဲ့လက္ခဏာဒီသဘောကလက္ခဏာရှိတယ်။သာမဉ္ဇလက္ခဏာရှိတယ်။သဘောကလက္ခဏာချတော့တဲ့ရဲ့သဘောကအတီးတီးရဲ့သူ့ကိုယ်ပိုင်အမတ်တန်းလက္ခဏာလေးကိုပြောတာ။ပထဝီဆိုရင်ဆိုပါစို့ပထဝီဆိုရင်ဘာလဲဆိုမာတန်းလေးပေါ့ပျော့ချောသူသဘောတာပဲ။အာဘောဆိုယူစည်းဖွဲ့စည်းဒေဇောဆိုရင်ပူအေးဟာဝါယောကထောက်ခံလောက်ရှာဒါသူ့ရဲ့သဘောကလက္ခဏာပဲပေါ့။သဘောကလက္ခဏာကိုပြီးပြီဆိုတဲ့အချိန်မှာတော့သဘောလက္ခဏာမိလာပြီဆိုတဲ့အခါဘာလို့ ਆ မှလဲပါမင်ညလက္ခဏာထင်အောင်ရှုရမယ်ရစမ်းပြောပါဦးပါမင်ညလက္ခဏာထင်အောင်ရှုရမယ်ဆိုတဲ့အနေအထားမှာပါမင်ညလက္ခဏာဆိုတာအများဆိုင်တဲ့လက္ခဏာအများဆိုင်တဲ့လက္ခဏာဆိုတာကတီတူရဲ့ပင်ကိုမူလအဲ့ဒီသဘောရဲ့သဘောသဘောတွေကနေပြီးတော့မှသင်္ခါရရဲ့သဘောကိုမြင်အောင်ကြည့်ရတာပြောစမ်းပါဦးသင်္ခါရဆိုတာပြုတ်ပြင်းနေတယ်ပြောင်းလဲနေတယ်လှုပ်ရှားနေတယ်ဖောက်ပြန်နေတယ်ပြည့်စည်နေတယ်အဲ့ဒီဖြစ်ပြည့်နေတယ်အဲ့ဒါသင်္ခါရရဲ့သဘောဒါဆိုပထဝီကြည့်လိုက်ရင်လည်းအဖြစ်ပြည့်မြင်ရမယ်ဘောဘောအာဘောကြည့်ရင်လည်းဖြစ်ပြည့်မြင်ဒေဇောကြည့်ရင်လည်းဟာဝါယောကြည့်ရင်လည်း
ha so na dong ga ai di ma ma de tong ne din ne so de tbo jin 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 ne ta shin shin ne phit phet pyaung lai ni de tbo u pi yin da da mi nya lakkhana be bo na ta khu ga ba le a bo le thu ni du sa be wa yo le thu ni du sa be ha la i ai di tbo wa lakkhana ga ne ai di phit phet pyaung lai de tbo wa ye a ti ko ti la de a kha chat do ma mye u so da na ma le u la a ra da mi nya လက္ခဏာနောက်ပြီးတော့ဘာလဲဆိုလို့ရှိရင်အဲ့ဒီကနေပြီးတော့ထိုးဖြစ်ပြက်ကိုပင်လင်ရှူပွားအထုံးရင်းနဲ့မင်္ဂန်တဲ့နှလုံးသွင်းမှုနဲ့နှလုံးသွင်းရင်နားလေလာတာကခဏတော့ဖြစ်ပြက်ဖြစ်ပြက်ပဲဒီထက်ဘာမှမပူညံဘက်ကနေပြီးတော့မှသိနေလာတာကဒုက္ခပဲဒီလိုနားလေလာတာခန္ဓာဘက်ကနေဖြစ်ပြက်ဖြစ်ပြက်ပဲအရှင်ဖြစ်ပြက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 ်ဒါပဲဒါပေမဲ့ညံဘက်ကဘာဖြစ်တယ်လဲဆိုတော့အတိအမြင်ပြောင်းသွားတာဒုက္ခပုဂ္ဂိုလ်တင်သေးလားဟောအဲ့ဒီမှာလဲပုဂ္ဂိုလ်မစင်သေးဘူးဘယ်အချိန်မှစင်တာလဲဆိုတော့အနတ္တဉာဏ်ထင်လာတဲ့အချိန်မှာစင်ပါအနတ္တဉာဏ်ထင်လာတဲ့အချိန်ကကြတော့အကြောင်းနဲ့အကျိုးဝဲလာပြောစမ်းပြောစမ်းတော့လက်ရှိဖြစ်ပေါ်နေတဲ့ယုံနာဓမ္မသဘောရည်ရဲ့သဘောတည်ပဲအရာပဲဖြစ်လာဖြစ်လာအဲ့ဖြစ်ပေါ်နေတဲ့အရာကိုအခြေပြုပြီးတော့သူ့အကြောင်းရှာစာပေမှာရှိတယ်တခါယူဆန်စီ။ဘာရှိတယ်လဲဆိုတဲ့အခါသူကလက္ခဏာတော့သပိစုပဒံပဒဋ္ဌံလို့ဒီလိုလေးခုလား။လက္ခဏာကိုမိပိန်ပိန်မိမိရှုကြည့်နိုင်ပြီဆိုရင်ရာတာသူ့ရဲ့ကိစ္စသူ့လှုပ်ဆောင်ချက်ကိုနားလည်လာတာ။ယုတ်တရားကဒီလိုလှုပ်တတ်တဲ့သဘောရှိရဲ့ဖောက်ပြန်ပြောင်းလဲပြုတ်ပြင်းချင်းဆိုတဲ့သဘောကဒီယုတ်မှလှုပ်တတ်တဲ့သဘောရှိတယ်။ဟော။နိုင်ငံတော့ဘာလို့လဲဆိုအာယုံကိုအာယုံရှိရသူညွတ်ညွတ်တော်တတဲ့သဘောလက္ခဏာရှိတယ်။သူ့ရဲ့ကိစ္စသူဆောင်ရွက်နေတာပဲ။အော်။သူ့အလုံးလုံးနားလည်သွားတာ။သူ့အလုံးလုံးနားလည်သွားတဲ့အချိန်ကကျတော့သူ့အလုံးလုံးနားလည်တယ်။သူ့ကိစ္စကိုကြည်ရင်တည်ရင်လည်းဘာဖြစ်လာလဲဆိုတာအဲ့ဒါကိုနိုင်နင်းသွားတဲ့အချိန်ကကျအကြောင်းရှာတယ်။ဘာရှာတာလဲ။အကြောင်းရှာကြည့်လိုက်တဲ့အခါကျတော့အကြောင်းမဲ့တသက်ဖြစ်တာမဟုတ်ဘူး။အကြောင်းကြောင့်အကျိုးဖြစ်တာ။ဘာတလေ哦ဒီတောင်းတော့ဒီအကျိုးရှိတယ်ဒီအကျောင်းတော့ဒီအကျိုးဖြစ်တယ်လို့အဲ့ဒီလိုရှင်းလင်းပိုင်းခြားဆိုတာပြည့်မြတ်နားလည်သွားပြီဆိုတဲ့အခါကျတော့အဲ့ဒီအချိန်ကကြိုက်ရင်ဘာစင်သွားတယ်လဲဆိုပုဂ္ဂိုလ်သတ္တဝါပျောက်သွားတယ်။ဘာပြောတော့ဟောတာဝိပဿနာညာအမြင်ဘာမြင်လဲဟောတာဆိုရင်ကာအမြင်စာအမြင်နဲ့ဝိပဿနာအမြင်တွေ့လိုက်အာမတူဘူးဒီလိုလာတာအဲ့ဒီဝိပဿနာအနတ္တဉာဏ်ထင်လာပြီဆိုတဲ့အချိန်ကကြတော့အဲ့ဒီအနတ္တဉာဏ်အနတ္တဉာဏ်လို့ဆိုရတယ်အကြောင်းနဲ့အကျိုးနှစ်ခုကွဲသွားတဲ့အချိန်မှာအနတ္တဉာဏ်ရှင်းတာနော်မကွဲသေးသေးမရှင်းသေးဘူးကွဲသွားရင်ရှင်းသွားတယ်အကြောင်းထဲမှာလည်းငါပါပါအကျိုးထဲမှာလည်းငါမရှိကြောင်းအကျိုးထဲမှာငါမရှိသူမပါဆိုတဲ့အနေအထားမှာဓမ္မသဘောဓမ္မဆောင်ပြောဆောင်ပါလားတလောက်တည်ရင်တစ္ဆာဆိုတာနားလည်လားအဲ့အကြောင်းတရားကနှိမ့်ဆက်တဲ့သဘောအကျိုးတရားကနှိမ့်ဆက်ခံတဲ့သဘောဒီလိုနားလည်လား။ဩအကြောင်းနှိမ့်ဆက်လို့အကျိုးနှိမ့်ဆက်ခံရတယ်။ဟောတာကသစ္စာဖြစ်လာပြီနော်။ဒါဆိုအဲ့ဒီအနေပြီးတော့အဆုံးထိရောက်သွားတဲ့အခါကျတော့အမြင်ပြောင်းသွားပြန်တယ်။ဘာတလေ။အမြင်ပြောင်းသွားတယ်နော်။ဘာအမြင်ဖြစ်သွားလဲအဲ့ဒီမှာဝိပဿနာသမာဓိဋ္ဌိကနေတဆင့်တက်သွားတာကမက္ကသမာဓိဋ္ဌိပြီးပြီလား။လေရလောက်ရှိပြီဖြစ်တော့နင်းနေတော့နာနိုင်ပြီလို့ထင်တာပါပဲမနာနိုင်သေးရင်လည်း၃နိုင်လောက်ထိုင်ခင်းနာနေတယ်ကွာဒါမျိုးစိတ်ဝင်စားတယ်တတိလို့လုပ်ထားတာတော့အစိမ့်တဲ့အိမ်နောက်မှဒီလိုပြောင်းဟောလိုက်ခေါ်ကြည့်ဘုန်းကြီးဒီလိုလိုက်ခေါ်ကြည့်ပိတ်ဆံပေးပြီးနာခိုင်းတော့နာမှာမဟုတ်ဝေးရှိတယ်ဟောဝေးရှိတယ်ပိတ်ဆံပေးပြီးလိုက်ဘုန်းကြီးနဲ့ရောက်လာတော့တုံးလိုက်တင်းလိုက်ဒီလိုထားပါမယ်နာနိုင်နေတော့နာနာဟောမရပါအိမ်ထဲကြမှာမနာနိုင်တော့ဘူးဆိုရင်တော့ဟောမဝင်တော့ကြောက်ခဲ့ကြီးပဲတလို့ပဲပေါ်လုံးကြီးကနေပြီးတော့မှဟိုကြောက်ခဲ့တဲ့နေဝင်ပေါင်းပြစ်ပြစ်ချင်တော့ပြစ်နာရောင်ပြစ်ပြစ်တဲ့လူရှူပြန်လာပါမယ်ကောင်းပြီတို့တော့ကောင်းတော့မက္ကတမရိတိဘယ်လေဟာနောက်တစ်ခုကဘုရားမာတိဗုဒ္ဓဘုရားရှင်အနတ္တညာအမြင်အနတ္တသာသနာကိုပြောနေတယ်ဒါဟုပြောတာအနတ္တသာသနာရှင်းလား
Kongbi, era so, she bain ma ka boku tatawa din ni de, no? Na bain ka do boku tatawa, shop lai da. Di so ro, jin si ni langa, di edin si lo, di edin di dwa da go, she ne no, ni ni lu, ya ba ma la, ma ya wu, era na le ta. Ma ya wu, ba lo. Bawa, kan da go ga, she ne no ma ma ni da, go kwa, go a di ni ga, she ne no tu da ma mo da. Asarunga boku tatawa, ni ne ve ji da da, go kwa. Dijin lo, bwa mya lo, ato lo, ato ma mya ma, boku tatawa, ni kwa bi do ma, bam shen zon da le, su da ka. Boku tatawa, ni sin je bi do. Vipassana means when the Bawa Lekana, Tamina Lekana, you can't run a go quack. Shinna hey. That's when she named not to lose Yahila. Mayahu, I don't know, not any Yahina, she named not Magalu. To do any Buddha was a Lemakan. Lemakan do not even wish it. Buddha here did the Nama, white Sarana Tamana, Puji Kanakana Bure, exactly. White Sarana, this Saranaga, Jen, Naku, Boo Bong Bama, D. Amangu di ni nalit ni kwen si da. Dwi ko sinza yung ne, teka bida ni ne, dwi ko sinza yung ne, susan li la ni yung ne, sinza miya na ne, chan si yung ne, di ni nalit ni, de ayyam ho bu, da chom lu, ne nere lu gyo da. Di de adin, jen pa ma, ni kwen si da. Pali hi. Wende byo bade pungi, Buddha ye, Dita Narodi, Buddha ye, Dita Narodi ha, palo leda, Tatana mahobu, Dekka mahobu, Sekulu, Yobi vidaka, you can say. Tatana sura, Dwikora. Tatana sura, palo leda, Dwikora, Dwi ni lu yodabo. Dekka sura ka, Dwira, Tatana sura ka, a Dwi, achieve you, you know, since that Dwikora lu dimine ya. Buddha gado mahobu, Sekulu, Sekulu sura, palo. Sekusura, miesi, pamiesi le, mien miesi, mine, ya, lukyoda. Tachala nina lahi. Mine, pangu nina le, tapawa, tama, tapo, mina. Piyosa hiwa? Hey, tapawa, tama, tapo, so, da, sisa, dwekong, ne, niemala, chema, niemala hi. Da, shishin li, me, era, na, dengi, na, shini, ya, bouda, duru, le, lamba, mi, vene, te, pi, wui, panja, niya. Tapi wibang jadi, jengah jadi, eri mah wibang bimeng lebet dulu, nampin jadi lemak hamil ni ni mah. Jadi buat ayat di sana doa, nenek eh sudah, jeng bama, di nengkuin si dia cilu, nenek eh lupa dah. Emak dah mah nenek eh kekeh eh nunya eh dengui eh. Ayah hore eh denghuai no, bandi dah, widiniya, jengah si do di dah di nengkuin si dia ya, betul mati. Hot di edeng Buddha ya langsing edeng nada nyak ni ya bu nada payasin ya semua lanyo ada tadana di badadana le nada tadana. Ya sama lo? Buddha lanyo edeng di ni bu sudaka tiung ne biya dala jen dala. Tapi me cendeng le ti meludo matine. Cendeng le ni melu matine. Langsing ma ma. Dimin kunshima. Padero? Hey, langsing ya balansin lezo. Mesi ma padibada. Yosan hi padero? Mesi ma padibada so, ale ala dilu gyoda. Ale ala so, le we ma land kushide, le ya ma land kushide. Le we lan, le ya lan so de. Asun na preko, shong fe bare langu. Mesi ma padibada lan. Dilu kore no? Asun na pre lu on, shong bare lan. Yosan wadu? Hey, esok nak pergi lupa sudah, balu le, alilang sudah. Ni bima tuan juga, ni bima tuan juga, belum tuan. Ha, ni le so panen ni ada leh, nyanyi ni, asima ni lu ya, hobi nyanyi mana ni lu ya deh, erima. Tadi mula budaya di sana doleh, erima bar. Witi, nada tadana dua dini buat, ni si mana beri berat lantai semua. Mesti mah beri beralang, desa ramai so, dia di kengzui thalu. Mau, ini nanti dia mah. Soalnya nanti orang ludi dia di kengzui thala. Siapa demi orang demi orang lusa dia, dia di kengzui thala. Bodoh ya dia itu nara. Dia semua ada apa? Dia di wadah lah, dia semua ada. Balut dia semua ada, dia lekanda asing gua. Hula, ha
khanda asin shi de atwet chang ai asin phit de khanda ko ti pho so da ka ba lo le so nyan le asin tha ma asin de ma bo khanda asin ko nyan le asin tha ma tayati le kain tha me so da ma da lo lou khai yin bu lo lou ti nei khwin shi ma le ko khanda ko achi a nei ma ma tu da kwa ne da ga da myo nei le ga da myo nya khin ga da myo ho la khanda ga di lo ma phit nei u la di a chain nei ma le be ai ma nei le ma le be sa thain dong ga da myo sa de အလေတုံးကတမျိုးအဆုံးရောက်ခါနှီးတော့တမျိုးခန္ဓာကအဲ့လိုအမျိုးမျိုးမဖြစ်နေဘူးလားဖြစ်ပါပါဟမ်အမျိုးမျိုးဖြစ်နေတာတေယတိကိန်ဆွဲထားမယ်ဆိုရင်တည်နေနေတဲ့တေယတိကိန်ဆွဲထားအစလိုဝဲထင်ပြီးနင်းတော့တင်းချပြီးရင်နှောင်းပြောင်းပြောင်းခွဲတာဖြစ်သွားမှာပေါ့ခန္ဓာကအရှင်ဖြစ်တဲ့အတွက်ကြောင့်အခြေအနေတစ်ခါနဲ့တူတစ်ခါနဲ့တစ်ခါနဲ့တစ်ခါနဲ့ဒူးလိုက်ဖြစ်ပါပါအတိလာရှင်လားဖြစ်ပါပါဟောအဲ့ဒါအရှင်မလို့အဲ့ဒီမှာအရှင်အမြဲပါဖြစ်နေလေကြောင်းလေလေဒါဆိုညံလေးဘလို့ထားရမလဲအရှင်မထားမှာပေါ့ရှိတဲ့အတိတ်တိပါအဲ့ဒါမှရှင်းတယ်နော်ရှိတဲ့အတိတ်တိချင်းအရှင်သားတပုလို့တယ်ရောစမလို့ခန္ဓာအရှင်ဖြစ်လို့ညံလေးအရှင်ထားမှာအရှင်မှညှိလို့ရမှာအဲ့ဒါကြောင့်တိတ်တဘဝကြတယ်ဘုန်းကြီးကတော့ဘုန်းကြီးကတော့ဟောရင်းပြောရင်းနဲ့ဖခင်တိတ်ကြည့်ယူတာတို့ဖခင်မလို့ဒီလိုရှာပေးတတ်တာအဲ့ဒီကနေပြီးတော့မှအဲ့ဒီကနေအတ္တရှင်ဝါဒဆိုတဲ့အခါကျတော့ခန္ဓာကိုအတ္တကမူတည်ထားတယ်ဒါကြောင့်မလို့အရှင်ခန္ဓာအရှင်ဖြစ်လို့ဉာဏ်လဲအရှင်မလည်လားဒါဆိုတည်ရတည်ကိမ်မဆွဲထားရဘူးဒါဆိုရင်ဒါပဲလို့လေနံတထဆိုတဲ့အယူမျိုးမယူရဘူးဟုတ်လားတည်ရတည်ကိမ်ဆွဲထားရင်ဒီတော့ကရှေ့တော့ကပညာရှိကြီးကိုလာဆန်းတာလည်းပေါ့လူမိုက်နေရောက်ကပညာရှိကသူ့အတူနေတာလူမိုက်ကသူ့အမြင်ကတ်နေတာအမြင်ကတ်တဲ့အခါကျတော့ဘာလုပ်လဲဆိုတော့အစ်ပညာရှိကသူ့အပြစ်ရှာ။ဟိုသူ့အတူလုံးနေတယ်သူ့အတူနေတယ်သူ့အတူထိုင်တယ်သို့တော်လည်းပဲအဲ့လူမိုက်နှစ်ယောက်ကနေပြီးတော့ဒီပညာရှိကိုအမြင်ကတကယ်ကတ်တာကတ်တဲ့အခါကျတော့ငယ်ကလေးတကောင်ဖမ်းသွားတယ်ငယ်ကလေးတကောင်ဖမ်းသွားတဲ့အခါကျတော့အေးဖမ်းလာတဲ့ငက်ကလေးကိုသူကလက်ထက်မှာဟဲ့ခမင်းပညာရှိကြီးကျုပ်လက်ထက်မှာရှိတဲ့ငယ်ကြီးဟာခမင်းဆုံးဖြတ်ပေးပါဦးကဒါအသေးလားအရှင်လားလဲသူကအရှင်ဖမ်းပါတော့အရှင်လို့ပြောလိုက်ရင်လေဘင်းကိုညစ်ပလိုက်ပါဒါဝိညာဉ်တွေပြသမှာဘူးကွာဟာဒါများလားကွာပညာရှိညစ်တော်မှအသေးဆုံးအရှင်တော်မသိဘူးဆိုဟုတ်မှကြည့်ဆိုလေဘင်းညစ်ပြီးတော့ပြစ်ချမှာသူတို့အကြာအရှင်ပါလို့ပြောရင်ညစ်တော်မှာအသေးပါလို့ပြောရင်လွတ်ပြလိုက်မှာသူလွတ်ပြလိုက်မှာပညာရှိကတည်တယ်ပညာရှိဆိုတာအချိန်နေတည်တယ်သူကသူ့ဘလို့အနေထားနဲ့ဆက်ဆံနေသူအခုဖောင်းလာတဲ့ငယ်ဘလို့အချိန်နေရှိတယ်ဆိုတည်အဲ့ဒါလက်ထမကိန်းတင်းရရှိတိခမာတင်းငဲ့ကလေးကနေအရှင်လားအသေးလားခမာလို့ပြီးတော့မောင်သဘောပါပဲရှင်းနေရတယ်မောင်သဘောဆိုတာသူလုံးတလူရှင်းနေတာဟုတ်ကွာအရှင်လို့ပြောသူညစ်တိုင်းလဲသိမှာပဲတို့ပြလိုက်နေအရှင်ပဲဟုတ်လားမောင်သဘောပါပဲဟောဘလောက်ကောင်းတော့တရားရှင်းဆိုတာအဲ့ဒါပြောတာမောင်သဘောသူသဘောပဲသူအရှင်နေလိုက်ပြီးတော့မှတုံးတပြီးဆုံးဖြတ်တာပေါ့။ကောင်းပါပြီအဲ့ဒီမှာတေယရှင်ဆိုတာဝိပစ္စဝါဒ။ရောစမ်းရောစမ်းတေယဒီလက္ခဏာမဟုတ်ဗုဒ္ဓဘုရားရှင်အခြေအနေဦးကြည့်ပြီးတော့မှာဗုဒ္ဓရဲ့ဝါဒအကောင်းဆုံးအကြောင်းကျိုးအမှားမှာစီစစ်ပြီးမှစူးစမ်းစီစစ်လေးလာတုံးတပြီးတော့မှာဆုံးဖြတ်တာ။အရင်ကရောဆုံးဖြတ်တာမဟုတ်ဘူးနော်။စူးစမ်းနေလေးလာတဲ့ရှိရှိတဲ့သုံးပါတယ်ပြီးတော့မှဒါဖြစ်နိုင်ချေလို့မဟုတ်ဘူးဘုရားရဲ့ဒေသနာဖြစ်နိုင်ဖြစ်နိုင်တယ်မဖြစ်မဖြစ်ဘူးလို့တိတိကျကျအဖြစ်ထွက်တာအဲ့ဒီတိတိကျကျအဖြစ်ထွက်ဖို့ကြံအတွက်ဘာလုပ်လဲဝိပိစ္ဆာတော့ခွဲချမ်းစီစစ်နိုင်စွမ်းရှိမှရိုးရိုးရှင်းရှင်းသိနိုင်မှာရှင်းမလားအမှန်ကိုတကယ်သိဖို့ဆိုတာဘာလို့လဲစီစစ်နိုင်တဲ့ဉာဏ်စွမ်းပြောဆိုပါစို့ဟာအဲ့ဒါဆိုလို့ပြောတော့ဗာလဲဝိပိစဝါဒခွဲချစီစစ်တာပြောဆိုရင်လဲ
ให้บารีบารีพ่อเลยยกเนี่ยนางพ่อแต่บอกช้าบารีบาช้าน่ะเลยยกเท่าไหร่ดาบดุวีดาอาบอดาดีโซดีไซซี่ช้าเลยแต่บอกพ่อเด็กช้าเลยนับไปดูมาเลยเว้ยนันดี้อามาเลยดากาซายดาซีเดตัยลูดีลูช้าเลยแต่บอกยกเนี่ยนางพ่อไปดูยกมาโอ้เด็กช้าสิเด็กช้าสิเด็กช้าสิโอ้ปัทมาอุ้งเดียจะเข้ามาพุ่งนี้เดียวอุ้งสุ่ยมามีดีเด่นอ่ะแต่ข้ามันออกจากมุมเดียวมีเดียวดีนี่เดียวหมดอยู่นามาเลยแม่นกูช้ำไรด่าบ่ใส่เนี่ยสีเดียดีลูช้ำเฮ้ยคุยทับีช้ำทับีบาลูละใส่ยาเมียพิชาเดี๋ยวสมัครฮะใส่ยาตีใส่พี่อ๋องชูจินเนี่ยสว่างอ่ะเชียร์เมียเฮ้ยไปดูมาเลยแม่เอริมาเอริมาเมียวเมียวอาบอเมียวเมียวดีโซเมียวเมียววายอเมียวเมียวเอลูเบอร์บอนน้องยกเนี่ยใช่ใช่ป้าพี่อ๋องใส่ไปเลยเดี๋ยวบ่ไอ้แม่เนี่ยกว่าช้ำนี่พิชาเดลูเบอร์บ่ฉันตอนนี้อะไรเนาะนานเดียวเลยไปดูตีสิคว้าช้างเสียพี่าเสียพี่าเลยเดี๋ยวข้าจะดูมาพี่ตัวเล็กอันนั้นตานี่ทั่วแล้วนะบอกทั่วแล้วเลยอีตะคู่เดียวตะคู่เทสุดเลยไอ้ยาดีคว้าช้างเสียพี่าจริงอันนี้ที่ทั่วแล้วเดี๋ยวอันนี้ที่ทั่วแล้วมาจังจูนี่เสียลูกยามาบอกฉันตอนนี้เข้ามาบีเข้ามาบีอะไรถ้าก็จะชั่งละบูดาวัดละเจ้าเนี่ยจูเสียซาลูยาของเราคุ้ยชันด่าเนาะเอ๊ะแต่จงมาดูเจ้าเนี่ยจูสุดเลยอยากกูคุ้ยชันด่าแต่ชาลันยันเนี่ยคุ้ยอะไรยันสุดเลยบาลูยันลูกคนอะไรสุดอ่ะตีใส่ตีลูยันยังไงฮะบาลูตีอะไรอีดีก้าจงอีดีก้าจูอีดีก้าอ่างอีดีก้าโซอีดีก้าอามาอีดีก้าอามาลูคุ้ยคุ้ยเดียวเป่งเป่งชันชันตีได้กูยันอะไรพวกนั้นเสียเนี่ยล้านเซนไปบอกบาลานซ์มาเลยฮะเนี่ยล้านเซนที่เนี่ยเนี่ยเนี่ยสามารถยอดได้ยาฮัลโหลกองบีตัวตัวกองดูแต่เนี่ยพวกเราพยายามเนี่ยดีจะน่าดูอ่ะเอริมาพักเชฟยูท่าด่าเลยสิอันนัตตาเดี๋ยวสามารถเลยอันนัตตาอันนัตตากูเชฟยูอันนัตตาเต็งที่ที่เนี่ยเนี่ยข้าจะมาสวยเปล่ามาอันนัตตาเต็งที่ที่นี่เนี่ยสวยชิมาสวยเปล่ามาเจ้าสมะอนาตาอาทิตีนีนในสวังชิมะอาสวยเจ้ามาไอ้ลูกบีบีเดลล์ลูกบีบีเดลล์ลูกวาวาตาตามลูกเนี่ยอนาตาอนาตาจะชั่งละอนาตาไรโอดาวาดาบาวาดาโอดาตาตนาปาตาตนาอนาตาตาตนาฮัลโหลเออไอ้นัตตตานะกูได้ที่อย่างนี้กันนี่พี่รอตรุก็น้ำเลยนะเนี่ยพุทธเทศนาโตเต็มไปหมดพังเลยพยานเล็ดเต็มมาอินเดียเนี่ยงั้นมาอายุวัดบ้างพยานมาเป็นเข่งเลยก็อายุวัดบ้างตัดทองจอสีเลยใส่วิญญาณเสียเลยไปก่อนเลยเลยล่ะจริงอายุชอบถุยเลยอายุวัดอินเดียเนี่ยงั้นชอบถุยเลยเอริมาอินเดียเนี่ยงั้นมาสีเลยวัดบ้างตัดทองจออาลงดีเฉยบากาเฉยขนาดเลยอัตตาชิคันบาชิคันเนี่ยโตพุทธะก็ณีภิโรมาอัตตะมหุเหอนัตตาสุภิโรมิกะตะวงมารูปังภิกขเวอนัตตาสุภิโรถะภิถ้วยจ่อไล่ตาปิญสเวกิงาอุกุอนัตตาลักขณะตุนะฮอราโหเปียไอ้มาถะถ้วยจ่อจ่อไล่ได้อาการจ้ะอินเดียနိုင်ငံตะขွင်လုံးตုံလုံး6ชั้นกว่าบาโลตုံလုံး6ชั้นซะตะเลยสออยุวาทะเด้งดีไอ้มาตูรุเลขันทะเนี่ยตาตนาลุสัวตะบ่ตุ๊ดเสียจีเนี่ยดีท่องได้ตาธนามังตะเนี่ยอัตตะเนี่ยฉิขันธ์ได้เนาะเอริตุ๊ดก็อัตตะโกตยติเก่งซ้วยပြီးတော့လက်ခံယူဆထားတဲ့အရာကိုတုပ္ပုဒ္ဒပွင့်လာတဲ့အခါအဲ့ဒါမဟုတ်ဘူးတဲ့ဆိုပြီးပြောင်းပြန်လာမလိုက်တာအတ္တမဟုတ်ဘူးတဲ့အနတ္တဆိုတော့ပြောင်းပြန်လာမလိုက်တာသူများဝါတ္တကိုစန့်ကျင်တယ်လို့ဖြစ်သွားတာပေါ့ဒါပေမဲ့ဘုရားကသိတ်သတ္တိရှိတယ်တကယ်ဥစ္စာတွေဟဲ့လို့ရှင်းရှင်းနေတယ်လို့တတ္တိရှိရှိပြောရတာပြောစမ်းပါလို့ถ้าพุทธะก็ด้วยขอเส้นสาบีติได้อะติမျိုးเนี่ยขอได้แล้วไม่หุชี้อยู่อเซนลาโหปูบีบีบินปองบัวณีပြီးတော့มาสิ้นเสร็จละได้อายุอสดิကိုလက်ခံပြီးတော့มาเอรินี่အတိုင်းလိုက်ခေါ်နေတာလေမဟုတ်ဟောတခြားဆရာကနေပို့ချထားလို့သင်ချထားလို့เอริကနေပြီးတော့လမ်းညွန်ထားလို့เอริအဆုံးမတိုင်းပဲလိမ့်နာခြင်းသုံးပြီးခေါ်ပြောနေတာမဟုတ်ကိုတိန်ထွန်းပေါက်ပြီးတိနေတာပြောစမ်းပါစို့ကိုရင်ထွန်းပေါက်ပြီးတိမြင်လာတဲ့အခါကျတော့အဲ့ဒီမှာမ
ငယ်ရွယ်ရွယ်ပဲရှိသေးတာပဲအသက်ဘယ်လောက်ရှိပြီလဲ36နှစ်ဘုရားဖြစ်တယ်တကယ်ဆန်းစေ35နှစ်ဘုရားဖြစ်ပြီးတော့ဤတိပဒနာမိဂတဝံတော်မှာပဲအဲ့ဒီမှာဘာလို့လဲဆိုပြင်စွဲကငါ့ကိုမှုပြုတယ်36နှစ်ရှိသွားပြီအဲ့မှာတဝါဆိုပြီးချပါတော့ဟုတ်လား36နှစ်ပေါ့ဘယ်လောက်ပါလဲ36တော့ငငယ်လေးပဲငငယ်လေးပဲ36ဟုတ်ကောင်ကောင်ပြောရင်ဒူသားလေးတော့ရှိသေးတာပဲအရွယ်ဦးပြောတာပါဒီတော့ကငငယ်လေးဟိုမှာဆရာကြီးတွေကနေပြီးတော့အသက်60ကျော်80ကျော်80အဲ့ဒါဒီအယူဝါဒကိုလက်ခံတင်သုံးနေကြတယ်ဆရာကြီးတွေအဲ့ဒီဆရာကြီးတွေလက်ခံယူဆထားတဲ့ထိုအယူဆတွေကိုအားလုံးပြောင်းလာပလိုက်တာတတိတရှိတာဟုတ်ကဲ့တော့လေးစားတယ်သူဖရာတတိရှိလို့အယံတတိရှိတယ်အတ္တဝါဒတစ်ခုလုံးဒေါ်လာမလိုက်တာအနတ္တဟိဆိုပြီးတွေးကြောရူပဘိတ်ခွေအနတ္တနဲ့တွေးကြောပြီးအနတ္တဝါဒကြီးတည်ထောင်တာတတ္တိဘာလို့ရှိတာလဲရှင်းရှင်းနေလို့တတ္တိရှိတာပြောသမားလို့ဟာဘုဒ္ဓကအဲ့ဒီစဉ်းစားမိလို့ဟောတာလားသိနေလို့ဟောတာလားသိနေလို့ဟောတာအဲ့တော့ရှင်းရှင်းနဲ့တတ္တိတိုက်ရှိတယ်သူတော်ရံသိမ့်များတယ်ဗျာလူဝတ်တက်ခိုက်ဒီလူဝတ်တက်ခိုက်ဟိုဖွဲ့စည်းရတက်ခိုက်ရှင်ဒီကောတမဘာမလို့တော့သူဘလောက်သိတယ်တော့သူသူကဟုတ်သူအဖိုးတော်ရှိတဲ့ဟာကြီးတော့မှမသိနေနဲ့ဟာသူဘလောက်သိတယ်တော့ဟာဒီလူလာတာဗုဒ္ဓပွင့်လာတာလွယ်တယ်မဟုတ်ဘူးအန္တအဲ့ဒါနဲ့တက်ခိုက်ကြတာဒိဋ္ဌိရတွေလည်းပဲတက်ခိုက်ကြတယ်ပုတ်ခါကြတယ်ဘာလို့လဲဗုဒ္ဓဝါဒကိုသူတို့လက်လမ်းမပြီးလို့နားမလည်နိုင်လို့မဖြစ်နိုင်ဘူးထင်တာပေါ့မဖြစ်နိုင်ပါဘူးပါသူပြောတဲ့အတိုင်းတော့မဖြစ်နိုင်ဘူးလို့ပြောတာပေါ့မဖြစ်နိုင်ဘူးမရှိဘူးမဖြစ်နိုင်ဘူးလို့ပြောတာမဖြစ်နိုင်တာလားမရှိတာလားမသိတာလားမသိတာပါဘာလို့သူတို့မသိတာလဲဆိုလမ်းစဉ်အမှမကျင့်နိုင်စွာမရှိလို့နော်လမ်းစဉ်မာမအတိနဲ့မာနဲ့ပြောစမ်းပါလို့အဲ့ဒီမင်္ဂလာအတိအမြင်ရရှိပါမှာဗုဒ္ဓရဲ့တေသနာတော်ကိုသဘောပေါက်တာနားလည်တာအခုကြည့်တက်ခိတိတက်ခိတိပရပိတ်တက်ခိုက်ကြတချို့ပုံသားတွေတက်ခိုက်ကြတယ်ဘုရားတို့ဒီကနိကေဆိုပြီးဇာပေလေးလာကြည့်တဲ့အခါအယူဝါဒစစ်ပွဲကြီးပဲဘယ်ရောက်တက်ခိုက်ထားတဲ့ဟာတွေနဲ့တော့မဟုတ်ဘူးဒီကနိကေထဲမှာလေးလာကြည့်အဲ့တော့ဗာအယူဝါဒရည်ရနဲ့ပတ်သက်လို့ဗုဒ္ဓကနေပြီးတော့မှအမျိုးမျိုးဖြည့်ရှင်ရတယ်အမျိုးမျိုးဖြည့်ရှင်တဲ့အခါကျတော့ဟိုတင်းနေနားလေသဘောပေါက်ပါတဲ့ဆရာကြီးတွေလည်းဗုဒ္ဓကြီးမှတပည့်ခံပြီးတော့မှာသာသနာဝင်သင်္ကန်းဖို့လို့ရနိုင်ပြီဖြစ်သွားကြတာဥပမာအက်ကီဝိဆာတို့ပါတို့ပေါ့နော်ဟိုဝိဆာကတာတို့အဲ့ဒါပုံနာရီပဲကုံကုံပြောရင်တော့ဟိုဟိုဟိုဘုသူတွေကြည့်မလားအရှင်သာရိပုတ္တရာတို့အရှင်မာမောက္ကလံတို့ပုံနာမျိုးတွေအရှင်သက်လာတဲ့ဟာတွေပဲပုံနာမျိုးနဲ့ရှင်းသက်လာတဲ့ဟာဒါလည်းပဲဗုဒ္ဓဘုရားရှင်ရဲ့တရားတော်နည်းနဲ့တွေ့တဲ့အခါကျတော့တခါတာမဆုံးချင်မနဲ့သောတပံတည်သွားတယ်။အဲဒီကောင်ကြီးချဖို့ပြီးလိုက်နော်။ကောအဲ့ဒါဆိုရင်သိနေနားလည်သွားတာဒါတကယ်ရှိလို့မရှိတာလားမသိတာလား။မသိတာ။အဲ့တော့သိအောင်နိမလမ္မာနဲ့ခြင်းသိနေခွင့်မရှိဘူးလား။ဟောင်းပြီအဲ့လိုအတင်းနေပြောနေတယ်ဟိုဘက်ပြောဒီဘက်ပြောဒီဘက်ပြောဟိုဘက်ပြောဒီနေ့တော့ဗုဒ္ဓဘုရားရှင်ကနေတောင်းတတီမွန်စေတဝန်စေကြောင့်ဒိန်အောင်ဝိလျော်တရင်သုံးဆောင်ပြောနေဆက်အခါကလာမှာရန်တော်တွေကနေပြီးတော့မနဲ့ခင်းနာနေဘုသောအလင်းကြောင့်တော့အဲ့ဒီမှာတောင်းထီမြို့တဲ့ကိုဆုံးကကြွတယ်ပေါ့ဆုံးကကြွတဲ့အခါကျတော့ရဟန်းတော်တွေကိုဟိုကတိဋ္ဌိယတွေအညတိဋ္ဌိယဆိုပါဒနာပြင်ပအညတိဋ္ဌိယတွေကနေဗုဒ္ဓရဲ့အယူဝါဒကိုဘာဖြစ်လဲဆိုတဲ့အခါဗုဒ္ဓရဲ့အယူဝါဒကိုတိုက်ခိုက်တယ်ပေါ့ကွာဗုဒ္ဓနဲ့တို့ဗုဒ္ဓဘုရားရှင်နဲ့တော့တိုက်ကြိုက်လာမလို့ကိုတော်တွေကိုတိုက်ခိုက်တာပေါ့အဲ့ရတခါမဟုတ်နှခါတခါမဟုတ်သုံးခါအမျိုးမျိုးဝေဖန်ဆန်းစစ်ပြောဆိုတဲ့အခါကျတော့ဗုဒ္ဓဘုရားရှင်ကနေပြီးတော့ကိုတော်တွေကသူတို့တက်ခိုက်တိုင်းတက်ခိုက်တိုင်းဗုဒ္ဓဘုရားရှင်ကိုပြန်လျှောက်ပြန်လျှောက်ပြန်လျှောက်လိုက်တဲ့အခါကျတော့ဗုဒ္ဓဘုရားရှင်ကရေးရှင်းစွာဖြင့်ပြက်ပြက်သားသားပိန်ပိန်ချာချာယဟန်တော်တေကိုမိန်တယ်စကားကိုအဲ့ဒါတီဟနာတာတုတ်လို့ခေါ်တာတီဟဆိုတာချင်းသေးအတပြရတယ်နော်အေးချင်းသိမင်းဟိုင်းဟော့တကယ်သူတဲ့ဒီ
ayuada iya ne patelu. Si mana tadana asine adu mudaga shenlen zwa kwe cha piada. Yahando liu, no? Tadana asine belu shide, tadana adu belu shide zwa mudaga ni kwe cha bi piada. Ero mura mea shinga ni yahando liu, mura yahando chetadu. Ma bhaya shin tadana ma apa. Achanta tadana di ma. Todaman lem epshinem. Takaragan lem epshinem. Anagan lem epshinem. Yahanda lem epshinem. Todaman takaragan anagan yahanda. Pshinem de tadana di. Avhe shinye tadana ma vishire lu. Ye ye di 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 osa. Hua ne viro hua kaloto dia adintum ne. Pyo ne jade eri dechi ya juye. Ajuwa da duha. Turu tadana di. Turu jensin nilam di. Bama pshinem siya chong. Ariyari mepshinem goya. Thorabhan le mepshinem gu. Thakaragan le mepshinem gu. Annakan le mepshinem gu. Yahanda le mepshinem gu. Achini alakate de. Talat chong biyoda. Toksa surez galung dongi biyoda. Alaka achini tate pshipate. Akhon tate asamashu. Dilu biyoda na? Yahanda di. Najwebi bhavanya apshimazu bhayashinga pya pya tata bhyoda, no? Hey, duruga nebiro, lame vase, erima, lame, duruga nebiro, didengwe pshishinne, bhayaga tangadotiku. Jeswam tati shishinne, tangadotiku, maincham tombure saka, chetitong thabote. Ero chetaru, chetaru ko nebiro ma, erima, denduga nebi, yetin la shila, Pure sekali, tiap malam cila, akhirnya eri mah turukan ni, pak atau tapian ni lu, kalau tidak on, ye ye di ni, tiap tata pula dah le, pak atau tapian ni dah le. Tapi tiga ni biro, entah lu mila kemesu ye, payaga. Dilu dilu yang cuci ni le, yang dor ni gubuk dah payah cina ni, lanyong bebal, dilu cuci ni le. Lu si siam le sudah ka, di mana in acer le licen le biso. Huda tatana aduima ni tengjade yahanto mandamya saya payaya abokma. Jungci lisare say sire sudah in katice. Tatana aduima erima ni jade buka payasnya tatana aduima ni jade buku anlong di. Payasnya Ho ate, lanyo ate, mangane, simmane, deyaya poma, dambu, thambi, jinyu, liza, jade, neche. No? Eri neche, bide, kajato, eri ma. Bide mho, bu, buddha, bhayashe, nama, nini jat, tadana, duima, nini jat, yahanto, mandamyari, alebe, kujin, tila, ku, long chong, on, Teng teng sang sang ni ngay sang ari shi jya de tong che bwa no. Da din to to long long ni. Buddha bhaya shen sim man lo, eri Buddha bhaya shen song mao tamutha. Tamutha re ding le be, Buddha lanyun de, uni de ka poko, li tha vi jen jan jade bo. That's a shen ni bhi bhe. Eta di de, eri ka ni bhi, eta di maho bu, atu di kwa ni ting jade, yahan do di, chin chin. Apjalan lisan ini, seitar ini, tambo tar ini, seitar ini, sesan ini jadi, ni tahu ji tak netara sihir tambo, sih mana tada nama di engah ya di sihir lu, bayar sih nak jora. Di engah licin ni, di song ni lu, di tada nadi sih mana tada nalu, apa ya jor ini apa je lu, cuci, tangan orang tu tu beri dah, no? Eh, ada solusian dulu kan ni biro ma biola balik om mer, balu biol malay tu. Sebenarnya tu biro lu tanda nama lebe elu be, tu biro lu siaga gua tamu tar elisa dia. Siaya semua ni gua lebe tamu tar elisa dia. Eri amnya tu tamu tar dia. Siaya semua ni ding lebe eri ma tiada ni gua longchong ting ting sangso dah sih dia. Bi lebe cincin cincin lebe eri ma biar nasi elisa mushi dia. Eri lo eri licin ni lo. Patu roh, tu malah ber, ini leceh sih deh.
တင်းတို့ရဲ့သာသနာမှာလည်းလေးချက်ရှိတယ်တုတ်တို့သာသနာမှာလည်းဒီလေးချက်ရှိနေဆိုဘာထူးတုံတုတ်သာသနာနဲ့တို့သာသနာနဲ့အတူတူပဲလို့သူပြောလိမ့်မယ်အဲ့လိုပြောတတ်သိတဲ့ရန်တော်တရားခဏခဏကြားလုံးလို့ဘုရားပြန်လျှောက်လို့ဘုရားဖြည့်ရှင်းပေးနေတာနော်အဲ့ဒါဘာထူးမှာတုံးနဲ့အဲ့ဒါအဲ့လိုပြောလာခဲ့တယ်ဆိုလို့ရှိရင်ချက်သားတို့ဒီလိုပြန်ဖြည့်ရှင်းရမယ်တဲ့ဟောင်းပြီဒါဆိုလို့ရှိရင်တင်တို့ရဲ့အင်းညာဒိဋ္ဌိယဆိုတဲ့သာသနာပြန်ပါဒိဋ္ဌိယတင်တို့ရဲ့သာသနာအတွင်းမှာလွတ်မြောက်မှုဆိုတာရှိပါသလားမေးလိုက်လွတ်မြောက်မှုဆိုတာရှိပါသလားလို့မေးတယ်ဘုရားကသင်ပေးတာနော်လွတ်မြောက်မှုရှိပါတယ်လို့ပြောရင်လွတ်မြောက်သည့်အများကြီးလားတစ်ခုတည်းလားလို့မေးတော့အများကြီးဆိုမမှောင်ဘူးတစ်ခုတည်းလို့သူတို့ဖြေလာကဲအဲ့ဒီတစ်ခုတည်းဖြစ်တဲ့လွတ်မြောက်မှုကိုရာဂရှိတဲ့ရာဂရှိသူတို့ရောက်ရှိနိုင်သလားလုံမြောက်မှုဆိုတဲ့ပန်းတိမ်ပေါ့ဘာလဲလုံမြောက်မှုဆိုတဲ့ပန်းတိမ်လုံမြောက်မှုပန်းတိမ်ဆိုတာဘာဘယ်ကလုံမြောက်တာလဲဒုက္ခအားလုံးကနေလုံမြောက်တဲ့ပန်းတိမ်ပြောသမားနော်သာတိဒုက္ခစာရဒုက္ခဗျာဒိဒုက္ခမရဏဒုက္ခအဲနောက်ပြီးတော့ဒုက္ခပရိဒေဝဒုက္ခတောမနတာဥပါယသဆိုတဲ့အဲ့ဒီဒုက္ခအလုံးပေါ်ဗျာအဲ့ဒီဒုက္ခအလုံးကနေလွန်မြောက်ရာပန်းတယ်ဒုက္ခအလုံးလွန်မြောက်ရာပန်းတယ်အဲ့ဒီပန်းတယ်ပန်းတယ်ကိုရှိသလားလို့စစ်သားတို့ပြန်မေးလိုက်ဘုရားကဘုရားကဘုရားကနော်သူတပည့်တွေဟူသင်ပေးနေတာနော်hey ရှိတယ်ဆိုရင်အဲ့ဒီရှိတယ်ဆိုရင်အဲ့ဒီလွတ်မြောက်ရာဘန်းတိမ်ကိုဒုက္ခအလုံးကလွတ်မြောက်ရာဘန်းတိမ်ကိုရာဂရှိသူတွေသွားရောက်နိုင်ပါမလားဒေါသရှိသူတွေသွားရောက်နိုင်ပါမလားမောဟရှိသူသွားရောက်နိုင်ပါမလားတဲ့ချစ်ချင်းမုန်းချင်းရှိသူတို့သွားရောက်နိုင်ပါမလားတဲ့ဒီချတိချတိချတ်ဖယားဟောအစ်စ်နားလည်လွယ်တဲ့စကားလုံးဖယ်လေပြီးပြောနေတာအတိညာမရှိဘဲနဲ့တွားရောက်နိုင်ပါသလားတဲ့နောက်ပြီးတော့တဏမာနဒိဋ္ဌိလို့ဆိုရတဲ့တန်တဘာကိုချက်ထွင်တတ်တဲ့ပပင်စာတရားနဲ့တွားရောက်နိုင်ပါသလားလို့မေးဖယားကတိပြီးတာနော်အဲ့ဒါဆိုရင်အဲ့ဒီလွတ်မြောက်ရာကိုဒါနဲ့သွားနိုင်မယ်ဆိုမာယွင်းသောသာသနာဖြစ်တယ်။ဟာလေနော်။ဟာလေ။ဟာလေသာသနာဆိုတခြားလားအဆုံးမလိုက်။အဲ့ဒီဒိဋ္ဌိရတဲ့မာယွင်းစွာဆုံးမထားတဲ့အဆုံးမပဲဖြစ်မယ်တဲ့။ဒီတော့ကအဲ့ဒါတွေနဲ့သွားရောက်လို့ဒါနဲ့ကိုလက်ခံပြီးတော့လွတ်မြောက်ရာကိုသွားရောက်လို့ရတာမျိုးမဟုတ်ဘူးတဲ့ဖယားကအဲ့ဒါမျိုးနဲ့သွားရောက်လို့ကြောင်းရာဂရှိသူဒေါရာဂနဲ့လေသွားလို့မရောက်နိုင်ဒေါသနဲ့လေသွားလို့မရောက်နိုင်မောဟနဲ့လေချစ်ချင်းမုန်းချင်းနဲ့လေသွားလို့မရောက်နိုင်အတိညာမရှိဘဲနဲ့လေသွားရောက်လို့မရောက်နိုင်နောက်ပြီးတော့မှတဏ္ဍမာနဒိဋ္ဌိနဲ့လည်းပဲသွားလို့မရောက်နိုင်ဘူးရှင်းတာတိုက်ကောဒီစကလုံးဖျားဟောတာနော်အဲ့ဒါဆိုလက်ဖျားခါပါလိမ့်သူဒိဋ္ဌိရတယ်ဆိုတကတက်ဘူးမရှိတော့ဒီမေးလိုက်ပစပိုက်ပိုက်တဲ့ပိုက်တော်တန်တိုက်ဆိုရတာသူကမှကျင်းမှဒီဟာဒီကုံဆုံးသွားမှသွားလို့ရမှာကိုကွာဒီအဲ့ဒီလက်ခံသိမ့်ပိတ်ထားလို့လွတ်မြောက်ရအောင်ဘယ်လို့မှသွားလို့မှာမရတာသဘောပေါက်ပါပြီအဲ့ဒါနားလည်ထားမယ်ဒါတော့ဖယားကသူတပည့်တွေကိုပြောတာပဲဒီမေးတာတို့ကတော့တို့အကြောင်းတို့နားလည်ထားအောင်တော့ပေါ့လားဒါဆိုရင်တို့တွေကတို့တမ်းမှာရာဂမရှိဘူးလားရှိနေသည်လုံမြောက်ခွင့်ရအောင်ပါလားဒေါသမရှိဘူးလားပေါ်ဟောင်းမရှိဘူးလားချစ်တယ်မုန်းတယ်လို့မရှိဘူးလားအပြည့်ဒီကြစဉ်းစားကြည့်တော့ဝမ်းမဲစရာကြီးဖြစ်လာသလိုတဏှာတွေရောမရှိဘူးလား
မာနတွေရောမရှိလားဒိဋ္ဌိတွေရောမရှိလားအဲ့လိုစိတ်ကြည့်တော့အကုန်ရှိနေတာတာတူတာတူတာတူဘာလို့တာတူခေါ်ရတာလဲဆိုရှိရှိမှတည်နေတယ်မသိနေဟာရှိမှမသိဖယ်ရှားလို့ရတယ်ကွာရှိမှမသိတဲ့လူဘယ်တော့မှဖယ်ရှားလို့ဖယ်ရှားခြင်းစိတ်လဲဘဘောဖယ်ရှားခြင်းနဲ့ဆန္ဒလည်းမဖြစ်လာဘူးနော်အခုကျတော့တုတ်တူတော့ကောင်းတယ်ရှိနေတယ်ဘာလို့လဲဘာလို့တည်နေတယ်တည်နေတယ်ပေါ့တုတ်တန်တော့ဒါတွေဒါတွေရှိနေသေးတယ်ဒါဆိုတော့လွတ်မြောက်မှုရသေးမှာမဟုတ်ဘူးအဲ့ဒါဆိုရင်လွတ်မြောက်အောင်ဘယ်လိုလုပ်အောင်မလဲဆိုကြအောင်စူးစမ်းဒါပယ်စွန်းနိုင်မှာလွတ်လွတ်လွတ်မြောက်တယ်အဲ့ဆိုပယ်စွန်းနိုင်အောင်ကြိုးစားမှရမယ်ဒီလိုလေးတော့လာပါပဲဟုတ်လားကောင်းပါပြီတို့သူတော်ကောင်းတော့အဲ့ဒါဆိုရင်ဒီတက်ကနေပြီးတော့မှတို့သူတော်ကောင်းတော့ရာဂဒေါသမောဟဆိုကောင်းချူပေးလားပေးပါဘူးရာဂဆိုတဲ့အရာဘာရာဂလို့ခေါ်တာလဲဆိုတတ်အစွင်းတတ်မဲ့တတ်မဲ့တတ်လို့ရာဂရှင်းပြတော့ညစ်ကတတ်လို့ရာဂပြောစမ်းဘာဝင်ကတလာလေအာယုံစနေမယသမိသားစီဝဥစ္စာရွှေမျိုးညတကရဲ့ပုံမှာတွေ့တာညစ်ကတတဲ့စိတ်တွေဟာအဲ့ဒါရာဂလွန်မှုခံရတဲ့စိတ်ပဲဒေါသဆိုတာတော့အဲ့ဒီရာဂအခြေပြုပြီးဖြစ်လာတာရာဂရှိလို့ဒေါသဖြစ်ရတာလိုချင်တဲ့အာယုံဆိုတာညစ်ကပ်စရာအာယုံလေးကိုလိုချင်လာတာဒါကရှိနိုင်လေညစ်ကပ်စရာအာယုံတွေကဘာလို့လဲဘာတွေလဲပိတ်ဆံများများတွေပေါ့လန်ခရိုဇာခိုင်းတွေပေါ့ဘုလားကြီးတယ်ဘုန်းကြီးတော့တည်နေတော့သူကကြီးတယ်ကွာဘုန်းကြီးသူတရားသူကဟောနေတာဘုန်းကြီးလင်ခရုဇာကြီးခင်မဥပလာတည်နေတယ်ပဲအဲ့ဒါဘုန်းကြီးကလည်းသာသာရှိသေးပေါ့ရှက်စရာကြီးကွာမပြောတော့ပါနဲ့တော့ဟိုကမှမဟုတ်ဘူးအလုံးဟာဒါညစ်ကတဲ့စိတ်ကလာတာပဲအဲ့ဒီညစ်ကတဲ့စိတ်ကနေပြီးတော့မှကိုယ်ကနေပြီးတော့လူချင်းလို့ရချင်းတဲ့အဲ့ဒီစိတ်တွေအဲ့ဒီအာယုံတွေကိုရချင်းရချင်တဲ့အချိန်ကိုယ်ကနေပြီးအယံတာရောရချင်တယ်ဒါပေမဲ့လို့ရချင်တဲ့အရာကိုမရပဲနဲ့ပြတ်ပြတ်သွားတယ်ဒါဆိုပါစို့လင်ခရူဇာစီးမလို့ပိတ်ဆံရေးစုထားတယ်ဆိုပါစို့ပိတ်ဆံရေးစုထားတဲ့အခါကျတော့ပိတ်ဆံထုံးပြီးလောက်ပါဆိုပါစို့ပိတ်ဆံထုံးပြီးလောက်ပါရင်ဝမ်းသာလားဝမ်းမဲလားကြည့်ပေါ့ဝမ်းနေတယ်ဆိုတခြားလားဒေါသလားဟာဖြစ်ရလေချင်းကွာငါမဖြစ်ရလေချင်းဒုက္ခပရိဒေဝဒုက္ခရရောလို့အဲ့ဒီဒုက္ခပရိဒေဝဒုက္ခရမူရင်းတရားကိုကောက်တော့ဒေါသပါပဲဒေါသဆိုတာဒါကတော့ချမ်းတမ်းတဲ့ဒေါသနဲ့နူးညံ့တဲ့ဒေါသဆိုတော့ဒီလိုရှိတာပေါ့နူးညံ့တဲ့ဒေါသပေါ့ဝမ်းနေတယ်ဝမ်းနေတယ်အငဲတယ်အလိုမချောင်းဒီလိုဖြစ်သွားအဲ့လိုဖြစ်သွားတာဒီပိတ်ဆံတော်ကြီးမီးလုံးသွားဖြည့်ရလေချင်းကွာအရင်တော့ငါမိခံဖြစ်တာတည်းဝယ်ပြီးထည့်ထားမှာတော့လန်ခရိုဇာနဲ့အလောင်းဝေးသွားပြီလန်ခရိုဇာနဲ့အလောင်းဝေးသွားတော့ဝမ်းနေရတယ်ရာဂရှိလို့ဒေါသရှိတာကိုပြောတာရှင်းလားရာဂမရှိရင်ဒေါသရှိပါမလားရာဂရှိလို့လူချင်းတဲ့စိတ်ရှိတဲ့အခါကျတော့အဲ့ဒီလူချင်းနာကိုမရလိုက်ဘူးဆိုရင်ဝမ်းနေတာပေါ့အဲ့ဒါဆိုဒေါသပဲပေါ့ရာဂဒေါသဆိုတဲ့အဲ့ဒီတရားနှစ်ပါးကဘယ်နေလာတာလဲဆိုမသိမှုလို့ဆိုရတယ်မောဟကနေလာတာဘယ်နေလာတယ်ဟာမသိမှုဆိုတဲ့မောဟဘာကိုမသိတာလဲဆိုတဲ့အခါကျတော့ယုံနံခန္ဓာရဲ့အဖြစ်အပျက်ကိုမသိလို့အဲ့ဒါကြောင့်မလို့အာယုန်ကြီးညစ်ကပ်လာတာအဲ့တော့အစဉ်တစ်ဖြန့်သိနေနိုင်မယ်ဆိုရင်ဒီရာဂဖြစ်လာစရာအကြောင်းဒေါသလည်းဖြစ်လာစရာအကြောင်းအခုကျတော့တီးလို့ဖြစ်တာလားမတီးလို့ဖြစ်တာမတီးဘူးဆိုတာတခြားလားမောဟလားအာမောဟရာဂရဲ့ဒေါသရဲ့မောဟအဲ့ဒါတွေရှိတယ်ဆိုရင်ချမ်းသာသလားဆင်းရဲသလားအ
ဲ့ဒါတင်မဟုတ်သေးဘူးတဲ့နောက်အဲ့ဒီတဲ့ကနေဘာလုပ်လဲဆိုချစ်ချင်းမောင်းချင်းဘာလဲလေအဲ့ဒီနှစ်ခုရှိနေရင်လည်းလွတ်မြောက်ရကောင်မရောက်နိုင်ဘူးတဲ့သူတော်ကောင်းတွေချစ်တာမရှိဘူးလားမုန်းတာမရှိဘူးလားဟာချစ်တာရှိရင်မုန်းတာရှိတယ်ဗျဘုန်းကြီးတို့ကတော့ချစ်လည်းမချစ်ချင်းမုန်းလည်းမမုန်းချင်းအချစ်အမုန်းကလွတ်တဲ့စိတ်နဲ့နေချင်တယ်ခရမ်းအဲ့ဒါပဲဆူတောင်းပါလားခငယ်ငယ်ကလေးကပါအချစ်အမုန်းကနေလွတ်တဲ့စိတ်ဆိုဘလောက်များလွတ်လာလိမ့်မလဲလွတ်လာပါလေအခုလဲဆူတောင်းနေတော်တော်ပြေးပါလေတော်တော်ပြေးပါလေငါချစ်တဲ့လူရှိမှဖြစ်တာကွာဟုတ်တယ်လူလက်ရှိမှဖြစ်တာတခါတည်းတောင်းမြင်ကတာတော့ရှိတယ်ကွာတပည့်တွေအလုပ်လွှဲတယ်မတဲဘူးငါခိုင်းတာတမျိုးသူလောက်တာတမျိုးဆိုရင်တော့အမြင်ကကတာလေအဲ့လိုလေးတော့ရှိတာပေါ့ကွာဒါလည်းမုန်းတာပဲပေါ့အသေးစားမုန်းခြင်းပေါ့ကွာသူကဒါရီကပါတော့ချစ်ချင်းမုန်းခြင်းဆိုတာဘယ်လာလဲဆိုရာကတော့တာနေလာတာဟဲ့အဲဒါကရာကရှိရင်ချစ်မှာပဲတော်လာရှင်မုံပါပဲအမှတော့အဆမဟုတ်ဘူးနော်ဟေးတူတူရအဲ့ရာဂရှိရဒေါသရှိတော့ဘာလို့ဆိုချစ်ချင်းမုံချင်းနေဖြစ်အဲ့ဒီချစ်ချင်းမုံချင်းနေလည်းပဲအတိညာမရှိလို့ဖြစ်တာတဲ့အဲ့ဟေးအတိညာမရှိတယ်ဆိုတာအမြဲတမ်းမရှိတာကိုပြောတာတခါတည်းရန်ရှိုံနဲ့တော့ဘေးရမှာလို့တခါတည်းရန်ရှိုံနဲ့မရဘူးရာဂတွေရှိနေတယ်ဒေါသတွေရှိနေတယ်မောဟတွေရှိနေတာအဲ့ဒါမသိဘူးဆိုတာအဲ့ဒီမှာပိန်ချာတိတဲ့ညာစွာမပြည့်စုံဘူးသူတို့ပြောပူရှင်းတယ်နော်ဟေးအဲ့လိုဒီမပြည့်စုံဘူးဆိုရင်ဘသူတွေကဝင်ပြီးတော့လွမ်းမို့တတ်တယ်လေဟာထဘသူတွေဝင်ရောလွမ်းမို့တတ်တယ်လေဆိုတော့ပပင်စတရားလွမ်းမို့တတ်တယ်အတိညာမရှိရင်ပပင်စလွမ်းမို့ခံတတ်တယ်ပြောစမ်းပြောစမ်းပါလို့ပပင်စတရားဆိုတာဒနာရဲ့မာနရဲ့တိတ်ချီဘာရဲ့ဘာရဲ့အဲ့ဒါလွမ်းမှုမှုခံရပြီလွမ်းမှုမှုခံရလိုက်ရပြီဆိုရင်တဏှာကနေပြီးတော့အတွင်းအစ္ဆတတန်တန်မှာတဏှာကနေပြီးတော့ဝင်ရောက်ပြီးတော့လွမ်းမှုလိုက်တယ်အဲ့ဒါဆိုရင်လူချင်းတတ်မဲ့နှစ်သက်တဲ့စိတ်ကြီးကြံဖြစ်နေမှာပေါ့မာနလူချင်းတာလေးတွေများရလာပြီဆိုရင်တော့ဟာแต่มาท่องเนี่ยไอ้ทินจีเนี่ยบ่วนเนี่ยล่ะครับพอไอ้เรื่องมานะเฮ้ไอ้เรากูบ่รู้เลยสุดแล้วไอ้โอ้งาฮะงางาลูกอยู่ซ้วยมาถึงเนี่ยเด็กฉิไอ้เรื่องนี้ตันตระเนี่ยกูฉิตัดเนี่ยปัพพิสัตย์เตียะเนี่ยฮะดิไอ้เจ้าเล็ดนี่เนี่ยพี่ส่งนี่เลยส่วนลุ่มย่อมุတော့ย่ามาไม่หุบเด้บ่ย่ามาเลยสุดสาติย่ามั้ยสารายามั้ยပြာတိရမယ်မရဏရမယ်ဒုက္ခပရိဒေဝဒုက္ခဒေါမနတ္တရိအဲ့ဒါပဲဖြစ်လာမယ်တဲ့တိုက်ကောင်းတဲ့တရားဘုရားဟောတာနော်အဲ့တော့ဒီဟာတရားတွေရှိနေလို့ရာဂရှိနေလို့ဒေါသရှိနေလို့မောဟရှိနေလို့ချစ်ချင်းမုန်းချင်းရှိနေလို့နောက်ပြီးတော့ဗလဲဆိုတဲ့အခါနောက်တစ်ခုကအတိညာမရှိလို့နောက်ပြီးတော့ဗလဲဆိုဘာပင်စတရားဆိုတဲ့တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့အဲ့ဒီရှိနေဘာဖြစ်တာလဲစာတိပတိတလေးရပါဘာရလားဟာစာတိပတိတလေးရပြီဆိုရင်ဘူလာအောင်မလားမသိဘူးလားသိမလားဟာသိရင်ဒုက္ခပရိဒေဝဒုက္ခဒေါမနတာတွေမရဘူးလားလုံမြောက်မှုရဒုက္ခလုံမြောက်မှုရမှာလားဒုက္ခပဲရမှာလားတောင်းဆိုလိုခြင်းဖြစ်တယ်နော်ကောင်းပြီအဲ့ဒီမှာဘုရားဘုရားရှင်ကထပ်ပြီးတော့မိတ်ရှိတယ်အဲ့ဒီအရာတွေအဲ့ဒီအရာတွေအဲ့ဒီလိုဖြစ်သွားရချင်းအကြောင်းရင်းတရားခံလက်တဲ့ကဘာတူလဲဆိုတဲ့အခါဘဝတိတ်ချတဲ့ဘာတူပါလဲဩပါခွဲ့မော့တတ်တဲ့သင်္ခန်းတက်လာလို့ဖုန်းကြီးကခွဲ့မော့တော့ဖုန်းကြီးမော့တော့ဦးဆောင်ချွေတိုင်ရမှာပဲအဲ့တော့ကအဲ့ဒီဘဝဒိဋ္ဌိတဲ့ဗါတယ်လေဘဝနဲ့ဆက်ဆက်တဲ့ဒိဋ္ဌိနှစ်ပါးကြောင့်တော့ဖြစ်ရတာစောစောနှတုန်းကချစ်ချင်းတွေမုန်းချင်းတွေအရာအလုံးကနေလွတ်မြောက်မှုမရချင်းရဲ့
အကြောင်းရင်းတရားခံလက်သက်ကဘာတူလဲတက်ချီပြောစမ်းပြောစမ်းဘဝတက်ချီဘဝတက်ချီဘဝတက်ချီဆိုတတ်တာတက်ချီအောက်စိတတက်ချီပြောစမ်းပြောစမ်းပါလားသတ္တရာဒိဋ္ဌိရဲ့အောက်စိတဒိဋ္ဌိရဲ့အပြာနဲ့အမဲလဲလဲပေါ့ကွာအဲ့တော့အဲ့ဒီနှစ်ခုရှိနေတယ်ဆိုရင်ဒီနိကတ်တ္တမှုဆိုတာဖြစ်အောင်မယ်တဲ့သတ္တရာဒိဋ္ဌိဆိုတာကသတ္တရာဒိဋ္ဌိရှိတယ်ဆိုရင်ဘဝကိုခိုင်နေမြဲတယ်လို့ယူဆတယ်ဘယ်လိုခိုင်မြဲတယ်လို့ယူဆတယ်နော်တတတဒိဋ္ဌိဒါအစွန်တပါဆောစွန်တုံးကပိစီမပฏิပဒါရဲ့အစွန်လက်ရလမ်းအစွန်တစ်ဖက်နော်နောက်ဘဝဒိဋ္ဌိတစ်ခုကဘာလဲဆိုအုတ်စီဒါဒိဋ္ဌိဒီနှစ်ခုသည်စမ်းကြံဖြစ်ဖြစ်တယ်အုတ်စီဒါဒိဋ္ဌိဆိုတာဘဝကိုပြတ်ဆဲတာမလိုချင်ပြတ်ဆဲသွားတယ်လို့ယူဆွဲတယ်ဘဝဆိုဒီဘဝပြီးပြီးတာပဲဒီလိုယူဆဲတာနော်ဘဝတော့မဟုတ်ဘူးဒီဘဝပြီးနောက်ဘဝနောက်ဘဝရှိသေးတယ်နောက်ဘဝဘာဖြစ်အောင်မဲ့ဘာဖြစ်အောင်မဲ့လို့ရှိသေးတယ်အဲ့ဒီရှိသေးတဲ့အခါကျတော့ဒီနှစ်ခုသည်ဘဝပေါ်မှာနိကတ်တယ်နိကတ်တဲ့အခါဘလို့တိကတ်ကလေးတတ္တဒိဋ္ဌိရှိတဲ့သူဟာပြစ်စော့ပေါ်နောက်ဘဝပေါ်နိကတ်တယ်ဟာအုတ်စိတဒိဋ္ဌိရှိသူဟာပြစ်စော့ပေါ်လက်ရှိဘဝကိုနိကတ်တယ်ဒီဒိဋ္ဌိနှစ်ပါးအဲ့ဒါဘဝကိုနိကတ်တယ်လို့ပြောတာဒီတော့ကလက်ရှိနောင်ဘဝကိုနိကတ်တဲ့ဆိုတဲ့အနေထားကတတ္တရာဒိဋ္ဌိရှိလို့တတ္တရာဒိဋ္ဌိကအေးသူဆိုတာသိပြီးပြီးသွားတာမဟုတ်ဘူးနောင်ဘဝရှိသေးတယ်ကောင်းမှုတော့ပြုဥမ္မာပါကောင်းမှုတော့ပြုဥမ္မာကောင်းမှုပြုတဲ့အခါကျတော့အဲ့ဒီဒီနေ့ကနေကောင်းမှုပြုမှနောင်ဘဝကျတော့အဲ့ဒါကောင်းကောင်းခံစားမှာလာရဲလာရဲတော့သူတိတ်မရှိဘူးလားအဲ့ဒါဆိုပါ ido အဲ့ဒါတိုက်တီကောင်းပေါ့တိုက်တီကောင်းနေတူရကောင်းဟုတ်လားတိုက်တီကောင်းဒီဘွားကောင်းအောင်လုပ်ထားမှတော့ဘွားကောင်းကောင်းခံစားမှာပေါ့အဲ့တော့ဘယံပတနေလို့ရဘူးအဲ့ဒီတော့လူဆိုတာသိပြီးပြီးသွားတာမဟုတ်ဘူးဒီဘွားကလုံသလောတော့ဘွားခံရမှာဟာအဲ့ဒါလို့အယူဟာတခြားလားတတတဒိဋ္ဌိအယူလားဒါဆိုရင်နောက်ဘဝကိုနောက်ဘဝကိုဘာလို့လဲကောင်းစားတိုးတက်လို့တဲ့ဆန္ဒနဲ့ကောင်းမှုပြုတယ်ဆိုတာဘာပြုတယ်ကောင်းမှုပြုတယ်ဘာအတွက်နောက်ဘဝကောင်းဖို့အတွက်ကောင်းမှုပြုတယ်သတ္တတာဒိဋ္ဌိရှိတယ်လူကနော်ဟေးအုပ်စိတဒိဋ္ဌိတတ်တော့စန့်ကျင်ဖက်ဒေဝိဘာမှမရှိတော့ပြီးတာလေဒေဝိပြီးတာပဲကောင်းတာတွေဆိုးတာတွေထက်တွက်မနေနဲ့ကွာရအောင်ရှာကုံအောင်သုံးလောကကြီးမှာအပျော်ဆုံးပြစ်စုံပန်ကောင်းစားရေးကိုသူထဲထွက်တာနောက်ဘွားဘာဖြစ်နောက်ဘွားထဲထွက်မနေနဲ့သေပြီးပြီးတော့မှမဟုတ်တာနောက်ပြီးတော့ဘလို့ဆိုနောက်ဘွားဆိုတာအဲ့ဒါရှိတာမဟုတ်ဘူးကွာအဲ့ဒါကြီးသူများပြောလို့သာပြောနေရတာဘာလဲအခုလင်းရှိမှာကောင်းကောင်းခံစားကွာဟုတ်လားအဲ့ဒါကြောင့်မလို့တော့တော့ဆာဆာလူမင်းသားဆိုပဲမတော်မဆန်းလူငနွားဆိုရဲ့ရေသမစကားနဲ့တတ်တလားမမိနေကြည့်တော်တဲ့လူတော့မင်းသားဖြစ်သေးတယ်မတော်တဲ့လူလူငနွားလေအောက်စီဒဒိဋ္ဌိသမားပြောစမ်းနော်ကောင်းမှုပြုတာလားမကောင်းမှုပြုတာလားဟာတိတ်ကြောက်စရာကောင်းလားအယူအမြင်မစင်ကြေသေးတဲ့ကာလပတ်လုံးကတော့ဘဝမနေရတာသတ္တရာဒိဋ္ဌိကံကံကံသတ္တရာဒိဋ္ဌိကခွာလိုက်ဥစိတဒိဋ္ဌိကဥစိတဒိဋ္ဌိခွာလိုက်သတ္တရာဒိဋ္ဌိကဟာနှစ်ဖက်လုံးကံနေတာပဲအဲ့ဒီဒိဋ္ဌိတွေရှိလျက်နဲ့တန်တရာလုံမြောက်မှုရှာရင်လည်းရှာသလောက်ရှုပ်တယ်တဲ့ဒီဒိဋ္ဌိတွေမစင်မဲနဲ့ဟောဒီဒိဋ္ဌိတွေရှိနေပါလျက်နဲ့ဘဝမှာဘလို့ပဲကောင်းမှုပြုပြုနောက်ဆုံးကြတော့လဲပဲကောင်းတော့ကောင်းအကောင်းဆုံးမဟုတ်ဘူးပဋိစ္စသမုပ္ပါမှာကြည့်တို့တွေကဒီတိတ်ထိလို့ပြောနေတယ်တရားနှစ်ပါးဥပါဒဏ်နဲ့မှာပါဘယ်နေမှာပါဥပါဒဏ်တိတ်ထိဆိုတာ
အယူဆွဲလို့ပြောတာပေါ့ကွာအယူဆွဲတာကိုဒိဋ္ဌိအဲ့တော့ဒီဥပဒ္ဒမှာဆိုရင်ကာမုပဒံရယ်ဒိဋ္ဌုပဒံရယ်သီလဝတ္ထုပဒံရယ်အတ္တဝတ္ထုပဒံဥပဒ္ဒံပဒပါဟုတ်ပြီအဲ့ဒီဥပဒ္ဒံ၄ပါးရှိတဲ့အထက်မှာဒိဋ္ဌုပဒံမပေါင်းလားကာမုပဒံဆိုတာ၅ပါးအာယုံကာမဂုဏ်ကိုခင်တွဲနှစ်သက်တာအဲ့ဒါကာမုပဒံဒိဋ္ဌုပဒံဆိုတာကဒိဋ္ဌိပါဒိဋ္ဌိယူဆွဲထားတဲ့အယူဆွဲကိုပြောတာနော်အယူဆွဲထားတဲ့အယူဆွဲအဲ့ဒီမှာသီလပတုပဒံအလေးအကျင့်ကိုဆွဲတာအတ္တဝတ္ထုပဒံကိုငါလို့သမ္မဆုံးဖြတ်ပြီးတော့ယူဆွဲတဲ့အတ္တဝတ္ထုပဒံဒီနှစ်ခုစလုံးကအတ္တဝတ္ထုပဒံထဲမှာပါတယ်တခါယူဆိုတယ်ဟောအဲ့ဒီဟာဆိုလို့ရှိရင်ဒီနှစ်ခုကိုဘာလို့ဆိုဥပါတံဖြစ်တဲ့အတွက်သူတို့နဲ့ကောင်းတာလုံးလုံးမကောင်းတာလုံးလုံးဥပါတံမန္တမြတ်ဟာသူ့နောက်မှာဘယ်သူကြိုးကိတ်လဲဟာတဏှာကြိုးကိတ်နေတာဖြစ်တဲ့အတွက်ကောင်းတာပဲလုံးလုံးကောင်းလုံးဆိုတဲ့တခြားလက္ခဏာဘဝကိုပြောတာလားကာယကအလုံးဝစီကအလုံးမနောကလုံးပဲလုံးဆိုတဲ့တခြားလက္ခဏာအစွဲရှိလို့လားဆွဲတဲ့အတိုင်းပြောကြလောက်ကြခြံစီကြတယ်နော်နောကဘသူတွေ့တယ်ဟာအဲ့ဒါဆိုတဏ္ဍဆိုဘဝကိုတတ်မဲ့နှစ်သက်တဲ့ဘဝတဏ္ဍကြီးဟလားအဲ့ဒီတဏ္ဍကနေပြီးတော့ဥပဒံနဲ့ကံကိုဖန်တီးတဲ့အခါကျတော့ဘယ်ကံပဲပြူဘာရမလဲစာတိရမှာဘာရမလဲယုံကြည်ရင်ပဲဖြစ်ဖြစ်မယုံကြည်ရင်ပဲဖြစ်ဖြစ်အော်ရှိတယ်လို့ပဲမယူဆယူဆမရှိဘူးလို့ပဲယူဆယူဆအဲ့ဒီအယူအဆတွေနဲ့ပတ်သက်တဲ့အပိုင်းမှာဥပါဒံမပြုတ်သေးသေး၍ကာလပတ်လုံးဟာကံလုံးသလောက်ဇာတိနောက်ထဘဝထမရှိဘူးလားရှိနေမှာရှိနေမယ်မရှိဘူးလားရှိနေမှာလားဟောလူဇာတိပဲဖြစ်ဖြစ်နတ်ဇာတိပဲဖြစ်ဖြစ်ပြမဇာတိပဲဖြစ်ဖြစ်အဲ့ဒီဖြစ်နေတဲ့ဇာတိရရဲ့စရမရဏမရဘူးလားရပါပါဘုရားဒါဆိုစရမရဏဆိုဩသေးမဖြစ်ဘူးလားဟာအဲ့ဒါဆိုရင်ဖြစ်တယ်တော့ထားအဲ့ဒီမှာကာမဘဝစာတိလို့ဖြစ်တဲ့အထက်မှာဒီယုတ်ဒီနံဒီခန္ဓာကြီးကနောက်ဘဝသွားဖြစ်တာဟုတ်ရလားမဟုတ်ဆိုပါတဲ့တိအုပ်စီတာတဲ့တိပါတဲ့တိဒီယုတ်ဒီနံဒီခန္ဓာကြီးနဲ့ဒီခန္ဓာကြီးမဟုတ်ဘူးလို့ယူလိုက်ရင်အုပ်စီတာတဲ့တိဟာဒီယုတ်ဒီနံဒီခန္ဓာတော့ဘွားထီချောင်းဒီယုတ်ဒီနံဒီခန္ဓာကြီးဖြစ်မယ်လို့ယူရင်သတ္တရဒိဋ္ဌိဟုတ်ခွာကြရပဲဘယ်ဖက်လဲမလို့ညာဖက်လဲမလို့အဲ့ဒါဆိုဘယ်လိုလုံးချတော့မလို့ဘယ်လိုဖြေရှင်းမလို့ပြဿနာဘယ်လိုဖြေရှင်းမလို့ဘုန်းကြီးတော်မဖြေရှင်းတတ်တော့သွားပြီသွားပြီသွားပြီအဲ့ဒါကိုဒီဘက်ကကိုနဲ့လုံးနှုတ်နဲ့ပြောစိတ်ထဲထန်ဆိုတာကာယကံအမှုဝစီကံအမှုမနောကံအမှုဆိုတာလုံးပြီးရင်လုံးဝပြီးပြီလို့ယူဆရင်အောက်စီတတ်တဲ့အဲ့ဒီကံနေသည်နောက်ဘဝအထိလိုက်သွားမယ်လို့ယူရင်ဒါဆိုရင်ဒီအယူနှစ်ခုလုံးလုံးမှဒိဋ္ဌိစင်မှာပေါ့ဒါဆိုဒီအယူအမြင်နှစ်ခုလုံးလုံးဖို့ဆိုတာကဘာလဲဆိုဒီနေ့ပြုတ်တဲ့ကံမှန်တဲ့ဟာကံလို့ဆိုတာကာယကံကိုယ်နဲ့လောက်တာကာယကံနှုတ်နဲ့ပြောတာစိတ်ထဲကျမ်းတာအဲ့ဒါဆိုအဲ့ဒီကာယကံဝစီကံဆိုတဲ့အရာဟာဘယ်သူကမူတည်နေတယ်လဲမနောကံမူတည်တယ်ဘယ်သူကမူတည်တယ်ဟာမနောကံကမူတည်တယ်ဆိုတဲ့အခါကျတော့အဲ့ဒီမနောကံမဖြစ်ဘဲနဲ့ခန္ဓာကံလည်းဖြစ်เสียအောင်။ဝစီကံလည်းဖြစ်เสียအောင်။ဟောစိတ်ထဲကနေပြီးတော့ဒီလိုပြောလို့စီစဉ်ပေးဒီလိုလုပ်လို့စီစဉ်ပေးမှအပြောတွေအလုပ်တွေဖြစ်ရတာဟုတ်ကွာ။ရှင်းပြီလား။အဲ့ဒါဆိုမနောကံအတိကပေါ့ကွာ။ဒါအတိကလေ။အဲ့ဒီမနောကံအခြေပြုပြီးမှတော့မနောကံဆိုတာတခြားလောက်စိတ်လိုက်။ဟောဒီစိတ်ကနေပြီးတော့မနောကံဆိုတာစိတ်မရှိဘဲနဲ့မနောကံဖြစ်เสียအောင်။ဘုရားမနောတို့ဘုန်းကြီးကဘဝင်မနောစောမနောခဏအောင်ဒီစောဆိုတာတခြားလဝိညာဉ်လိုက်ဝိညာဉ်မရှိကံဖြစ်เสียအကြောင်းဟုတ်ပြီအဲ့ဒါနားလည်ပါရဒီဝိညာဉ်လို့ဆိုတာတခြားလဝိညာဉ်နဲ့ခန္ဓာလားခန္ဓာမှန်မှန်ကဒီတတ်နေတာလားဖြစ်ဖြစ်ပြောင်းလဲနေတာ
Ambye, divji, ambye, divji, ambye, sati. Jile, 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 ne. Holo lo, lepyo tu che, diye che ma, kri wong, ta ta yin piye ni da. Ta so, apji ye ne, sin se ne de po piya. Lule. Etika mata tika, eri, apji ye ne, sin se ne de, mano wi ni po ma, ta ta ti, kain ne, tu ma kwa. Ne wa ma kin? Lopi do yin, piyo ta na mo no. ပြောပြီးတော့ရင်ပြောတော့တော့မဟုတ်နော်ကမ္မသတိပဲမကိန်းမနှောဝိညာဉ်ကအဲ့ဒီမနှောဝိညာဉ်ဒီတန်နေတာလာပြောင်းလဲနေလားဟုတ်ဖြစ်လေကြည့်လေကြည့်လေကြည့်လေနော်အဆုံးရောက်တဲ့အခါကျတော့နော့ကြတော့ဘာလဲဆိုတော့နောက်ဆုံးကြတော့စူတီစိတ်ပြောစမ်းနေစူတီစိတ်ဆိုတာအဲ့ဒီလိုဖြစ်လေကြည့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 ်လေနေနေအဲ့ဒါအဲ့လိုဖြစ်ရင်ကြည့်ရတယ်နော်ဆုံးရောက်အဆုံးရောက်တဲ့အချိန်ကကြတော့ ဒီချစ်တဲ့ဟိုဒေခဏိပြီဆိုတော့ဒေခဏိဒေခဏိဒေခဏိပြီဒေခဏိတဲ့အခါကျတော့ကိုကဘာလုပ်လဲဆိုတဲ့အခါဒီစိတ်ရဲ့အစင်ကနေပြီးတော့ဘာလုပ်လဲဒေခဏိကာနမိတ်ထင်လာတယ်ဘာနမိတ်ဟောဒီမှာလောက်ထားတဲ့ကာယကအလောက်ဝစီကအလောက်မနောကအလောက်ကာနမိတ်ထင်လာတယ်ကာနမိတ်ဆိုတာကကိုလောက်ခဲ့တဲ့ဟာဒီဘောကွာ အရင်ကကိုယ်နဲ့လုံးနဲ့ပြောစိတ်ထဲကြတဲ့ဟာအဲ့ဒါချင်းလာတယ်အဲ့ဒီကံကမိုက်ကဒီချာနာထောင်းနေလို့နားတော့ကြီးသွားပြီငါဟောတာများသွားပြီအေးမကြီးနဲ့ဆက်ပြောမကောဒီနဲ့တော်တော်မလို့ဒါပေမဲ့တပိတ်စားရှိသေးမတော်သေးဘူးနော်ခုနဆက်နေဆက်ပြောတော့မှာကဲကောင်းပြီအဲ့ဒီဟာဘယ်လိုဖြစ်သလဲဆိုတဲ့အခါစုတိပြတ်တွေ့သေးလို့ခဏနေတော့အချိန်ကလာမှာလောက်ခဲ့တဲ့ကံအရိုက်တန်တယ် အဲ့တော့အားကြီးတယ်အေးအဲ့ဒီကကိုတယောက်တည်းသူမှပေးမရှိဘူးဆိုအားကြီးတဲ့ကောင်ဝင်လာတော့ဝင်လာတဲ့အချိန်ကကျတော့အေးကံကနေပြီးတော့ကံရဲ့အရိုက်ဆိုတာအတွေးစိတ်ထဲမှာဖြစ်ပေါ်နေအဲ့ဒါကံအရိုက်အခုလက်ကံရဲ့ဒီခဏခဏထင်နေတာအခုထင်နေတဲ့အခုချက်ချင်းဖြတ်လိုက်ဒေခဏိမပါတော့အခုကဝိပဿနာဉာဏ်နဲ့မဖြတ်နိုင်ဘူးဆိုရင်ဒေခဏိပါသွား အဲ့ဒီကအတွေးစိတ်တစ်ခုတည်ဘဝတစ်ခုပဲမျိုးစိတ်အဲ့ဒီမှာတတ္တတိကိအတွေးစိတ်တစ်ခုတည်ဘဝတစ်ခုအတွေးစိတ်တစ်ခုတည်ဘဝတစ်ခုအဲ့တော့ဆိုတို့ဘဝဘလို့ထမ်းနေရအောင်မလို့စဉ်းစားစဉ်းစားစဉ်းစားဘလို့ထိကြအောင်များစလဲဆိုတော့နော်အဲ့တော့ဆိုအဲ့ဒီကမ္မတတိတွေဒီမှာဒီမှာဒီမှာပေါ်တယ်ဒါပေမဲ့သိခဏီတော့အဲ့ဒီကမ္မတတိတွေလည်းပေါ်တယ်ပေါ်တော့အဲ့ဒီမှာသေလို့မျောတော့ဖ
င်ပြုတ်ပြီးတော့မှကောင်းတာလောက်ခဲ့တယ်ဆိုရင်လဲသွားအဲ့ဒါကောင်းတာလောက်ခဲ့တယ်ဆိုတော့နတ်ဘုံနတ်နန်းနေနေလာမယ်သွားသွားပေါ့အော်ဒီဒီကမ္မနမကသူကောင်းတဲ့အလုပ်ကိုအရင်ဆုံးမြင်မယ်ကောင်းတဲ့အလုပ်ဟာတရားနာခဲ့တာဒီတရားနာခဲ့တာဒီမြင်မယ်နောက်ပြီးတော့မလုပ်လဲအလူအတန်အပေအကန်းတွေလောက်ခဲ့တာဒီမြင်မယ်တန်ခါတော်တွေကိုဆွမ်းလောင်းလူတဲ့အရာတွေမြင်မယ်ဟာတရားပွဲတွေအကျင့်ပါတဲ့အရာတွေမြင်မယ်ဟာဒါဆိုရင်ကောင်းတဲ့နမိတ်ပေါ့ကွာအဲ့ဒီနမိတ်ကိုအခြေခံပြီးတော့ဘသူ့ဥမမသိတော့ဘဲနဲ့နောက်ထပ်တော့ဘာလုပ်လဲဆိုအဲ့ဒီကောင်းတဲ့ကာမနမိတ်သတ္တဒိဋ္ဌိအခြေခံပြီးတော့ကောင်းတဲ့နမိတ်ကောင်းတဲ့နမိတ်ကနေပြီးတော့မှအဲ့ဒီမှာနဖုံနနိုင်မြင်လာတယ်။ဘာမြင်လာလဲ။ဟောအဲ့ဒါကျတော့ဂတိနမိတ်ကဲ။ဂတိနမိတ်နော်။ဘာနမိတ်ဂတိနမိတ်ဆိုတဲ့အခါဂတိနမိတ်ကနဖုံနေနနမ်းနေဟာအဲ့ဒါဒီနေ။ညင်ချင်းဖြတ်ဆိုဒီမှာဝင်နေချုပ်သွားတာ။ဘာချုပ်ဝိညာဉ်ချုပ်တော့တာနော်နမိတ်ထင်းတဲ့အချိန်မှာဘာချုပ်လိုက်တယ်လဲအာဝိညာဉ်ချုပ်တယ်ဝိညာဉ်ချုပ်တယ်ဆိုရင်ဒီမှာကာမတတ္တိဆိုတဲ့စွာအကဝိညာဉ်ပေါ်မှာမူတည်တယ်မလားဝိညာဉ်ပေါ်မှာမူတည်နေတဲ့အချိန်ကကျတော့အဲ့ဒီဝိညာဉ်ရဲ့ချုပ်ဖုံးသွားတဲ့အခါမှာသူကအချိန်နဲ့ဘဝတစ်ခုကစောစောနှတ်တုန်းကအာယုံနမိတ်ကိုယူထားတာနော်ဖြတ်ဆိုပြတ်လိုက်တယ်အချိန်တုံးပေါ်စက္ကနေတို့တိပေါ့ကောင်းမွန်စက္ကနေရလို့ရလားအချိန်လေးနဲ့လိတ်ဆော်သေးတယ်ဟုတ်လားအဲ့ဒါလိုပဲပေါ့ရေထဲမှာလေတော်တဲ့အခါကျတော့ရေစက္ကနေတော့ကမြိန်သွားလားလိတ်လောက်ချမှုရှိသေးလားအဲ့လိုလိတ်ပေါ့ကွာခုအချိန်ဆိုတာရှိတယ်ဒါပေမဲ့ဒီဘက်ကစူတီစိတ်ကြတဲ့အခါမှာဝိညာဉ်ချုပ်သွား
စူတီစိတ်ကြတဲ့အချိန်မှာဝိညာဉ်ချုပ်သွားပြီချုပ်သွားပြီဆိုရင်ဒီဘက်ကစိတ်တွေပြတ်ဆဲသွားပြီပေါ့ဗျာမပြတ်ဆဲသွားဘူးလားလုံးဝပြတ်ဆဲသွားတယ်လို့တော့မယူနဲ့နော်အရှိန်တတ္တိဘဝတစ်ခုနဲ့တစ်ခုကိုပါလဲဟဲ့အရှိန်တတ္တိစာလုံးပြောရင်တော့ပိစယတတ္တိပြောစမ်းပါလဲဟဲ့ကြည့်ပေါ့ကာမဘဝပိစယစာတိဟောပိစယတတ္တိရအဲ့ဒီတတ္တိရနဲ့အရှိန်တတ္တိနဲ့တွန်းပို့လိုက်တယ်ဒါပေမဲ့ဒီမှာဝိညာဉ်ထုတ်သွားပြီနော်ဟိုဘက်မှာကြတော့အဲ့ဒီအရှိန်တတိနဲ့တွန်းပို့လိုက်တဲ့ကာမတတိအရှိန်ပြောစမ်းပါလို့ဟေးကာမတတိအရှိန်တို့ကောင်းတာပြုမကောင်းတာပြုတာပေါ့နော်အရှိန်ကနေပြီးတော့ဟိုဘက်ကနေပြီးတော့မှာဘာဖြစ်တယ်လဲဆိုတာကဘဝတစ်ခုအစားပြုတာပေါ့အသိဖြစ်တာအဟောင်းလေးလိုက်သွားသလားအသိဖြစ်တာဒေချာအဲ့ဒီနေရာမှာနားလည်မှာဒီဒိဋ္ဌိကိုဖြောက်လို့ရမှာအကြီးဒီဘွားကနေပြီးတော့မှဒီအသက်ထွက်သွားပြီးခိုးဖက်ဘွားသွားသွားဝင်နေလို့ယူရင်သတ္တဒဋ္ဌိဒီဘက်အသက်နဲ့ခိုးဖက်ကဘာမှဆက်စပ်မှုမရှိဘူးတခြားခြားစီဖြစ်နေတယ်လို့ယူရင်အဲဒါဆိုသူ့ဒဋ္ဌိနှမျိုးလုံးစင်ချင်တယ်ဆိုရင်ဘာလို့ရတာလဲဆိုတော့ပိစရာတတိနားလည်ပါရဘာနားလည်ရမလဲဟာကာမဘွားပိစရာစာတိပိစရာတတိအားထဲမှာမရှိဘူးလားအေးကမ္မတတိရဲ့ဆွမ်းအားကခိုးဘက်ကိုတွန်းတွန်းပို့လို့တဲ့အချိန်မှာဒီဘက်ကနေပြီးတော့မှစူတီစိတ်ချုပ်ဆုံးသွားတယ်စူတီစိတ်ချုပ်ဆုံးသွားတဲ့နဲ့တရားချုပ်ချုပ်ဆုံးသွားတဲ့နဲ့လူစာတိချုပ်ော်လူရဲ့စူတီစိတ်ချုပ်ဆုံးသွားတဲ့နဲ့နတ်မတိတန်လေးစိတ်ဖြစ်တယ်စိတ်ကဟောလို့လက်ဖြစ်တော့တစ်ချက်တီးတဲ့အချိန်မှာဘလောက်ဖြစ်ပြန်လဲဟောလို့ဖြစ်တည်တယ်ဖြစ်တည်တယ်ဖြစ်တည်တယ်နဲ့ဆင်ဆက်နေတာဟုတ်ကတရားပြရင်ဟိုမှာအချိန်နဲ့သွားဖြစ်တာပေါ့ပဋိသင်္ဍေစိတ်စူတီစိတ်အဆုံးမှာပဋိသင်္ဍေစိတ်ပြောစမ်းပါလို့ဟာစူတီစိတ်မဆုံးသေးရင်ပဋိသင်္ဍေစိတ်ဖြစ်လို့ရမလားဒါဆိုစူတီစိတ်ဆုံးပြီးမှပဋိသင်္ဍေစိတ်ဖြစ်စူတီစိတ်ပြည့်စုံပြီးမှဘာဖြစ်ရတာလဲပဋိသင်္ဍေစိတ်ဖြစ်ရတယ်နော်ဒါပေမဲ့စူတီစိတ်နဲ့ပဋိသင်္ဍေစိတ်တူရလားမတူဒါပေမဲ့တခြားစီဟုတ်ရလားဘာဆက်နေတာလဲအကြောင်းဆက်တယ်ပိစရာတတိပြောစမ်းပါလို့တခြားလားအကြောင်းဆက်တယ်လားဘာကြောင့်လဲကာမတတ္တိအကြောင်းဆက်တာရှင်းတယ်နော်မပွားစာတိဆိုတဲ့အနေထားကြတော့အဲ့ဒီစာတိဟာစာတိပဋိသင်္ဍေတီဗီဆိုတဲ့အခါကျတော့ချက်ချင်းပဲပဋိသင်္ဍေစိတ်စာဖြစ်တဲ့အတိတ်ဖြစ်တာနော်အတိတ်ဖြစ်တဲ့အချိန်မှာဟိုအချိန်တတ္တိကလည်းမရှိတော့ထောက်ဆောင်ပါတော့မိရတခုရပြီးမှအဲ့ဒါဆိုရင်လုံးဝပြတ်ဆင်းနေတာရောဟုတ်ရဲ့လားဒီဘက်ကဟာဟိုဘက်ကူးသွားတာဟုတ်ရဲ့လားမဟုတ်ဘူးနော်ဒီဘက်ကနေပြီးအချိန်ကနေပြီးတော့မှစူတီစိတ်ချုပ်ဆုံးသွားတဲ့အခါဟိုဘက်အချိန်တက်တိမသွားဘူးလားအဲ့ဒါကတခြားလားအကြောင်းအကျိုးဆက်တယ်လားဒီဘက်ကချုပ်ဆုံးသွားတာကအကြောင်းဟိုဘက်ကနေပြီးအသည့်ဖြစ်ပေါ်လာတာကအကျိုးဒါဆိုဘာနဲ့ပါဆက်အကြောင်းနဲ့အကျိုးဆက်တယ်အဲ့ဒါဆိုရင်ဒီမှာဒီဘက်ကလုံးလုံးလိုက်တာလေမဟုတ်ဟောတခြားစီလေမဟုတ်ဘူးဘာလို့အချိန်တတိနဲ့ဟောပြတ်သွားလိုက်အချိန်တတိဆက်သွားလိုက်ပြတ်သွားလိုက်အချိန်တတိဆက်သွားလိုက်အဲ့လိုပေါ့ရှင်းလိုက်ကောင်းပြီတို့တို့တော့ကောင်းတော့အဲ့ဒါဆိုရင်ဟောအီလုံးနာလင်မှာဒီတတ္တရာဒိဋ္ဌိနဲ့အောစိတာဒိဋ္ဌိပြုတ်သွားမှာစိတ်တစ်ခုချုပ်ဆုံးသွားတယ်အချိန်တတိထားခဲ့တယ်အဲ့ဒီကနောက်စိတ်အတိထားဖြစ်တယ်ဟုတ်လားအချိန်တတိကြားထဲမှာအချိန်တတိခံတယ်ပါခနလေဟောအဲ့ဒါဆိုရင်အကြောင်းနဲ့အကျိုးဆက်ဆက်တယ်ဘာရဲ့ဒီဘွားဟာဟိုဘက်ဘွားဟောဟောရလားမဟုတ်ဘူးလို့သိရင်အုတ်စိတ္တဒိဋ္ဌိစင်သွားပြီ။ဘာစင်သွားလဲ။အတ္တတ္တဒိဋ္ဌိမှန်နေပြီ။ဘာလဲနော်။ဒီဘက်ဘွားဟိုဘက်လိုက်တယ်လို့ယူတဲ့အယူတည်။ဘာလဲဆိုဒီဘက်ဘွားကပြတ်ဆင်းမှုကိုတည်သွားတည်နေအမြင်စင်ကျက်သွားပြီ။ရှင်းလိုက်ဟေ့ခိုးဘက်ကအတိဖြစ်ပေါ်လာတာကိုတွေးလိုက်တော့အဖြစ်အောက်စီတတ္တိစဉ်းစားပြီရှင်းလိုက်ဒါဆိုပြက်သွားလိုက်ဖြစ်လာလိုက်ပြက်သွားလိုက်ဖြစ်လာလိုက်တခြားလားအကြောင်းဆက်နေတာဟေ့အဲ့ဒီနှခုနားလဲသွားတယ်ဆိုရင်လုံးဝခိုင်ပြဲနေတာလေမဟုတ်ဘူးလုံးဝခိုင်ပြဲနေတာဟုတ်ရဲ့လိုက်အေးဘယ်လိုဖြစ်နေတာလဲ
phi lai phi lai no nya ma tha shin ma ya me no ke a lai so yin di kama bwa phi sia ba le he sadi ba ta ti ne no tha sadi phi de kan ye ta ti ba ta ti kan ta ti ne no tha kan ni pi lo sadi pa ti tan ni di de no pa ti tan ni di de a chain ma di kama ta ti shi de la shi de oh a rei pa ti tan ni sai phi pi bi so de a chain ka cha ma a rei chain ma ba ri win la de le kaman kittan wanyanan bisan tanate ne hore kaman kittan kan bi le ni ne tu de oh shit wanyanan bisan wanyin di myo si ne tu de wanyin atip phit la da kan chi pyu pi do wanyin atip phit khwan ya da no tanate ne ho tanaka ni mu yi mu bo ne tu de aei thong khu chi pyu pi do bwa ta khu sa ti so pi do patidan ni phit ya da le da la ma le u la we bi le da da la tbo paw da la ဒါတော့ဒီလိုပဲမှတ်ထားဘာလို့ဆိုဖြစ်လိုက်ကြက်လိုက်ဖြစ်လိုက်ကြက်လိုက်ဖြစ်လိုက်ကြက်လိုက်တစ်ခုနဲ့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 ကြားထဲမှာဘာရှိအရှိန်တတိရှိရှင်းတယ်နော်အခုဒုက္ခတံပေါ်မှာလည်းတခြားလားဖြစ်ပြနေတာလားပြတ်သွားလိုက်အဲ့ဒါလို့ကတိမယ်ဆိုရင်ဆက်တယ်ဆက်တယ်ဆက်တယ်အဲ့ဒါလို့တာတိနေမယ်ဆိုရင်ဘာဖြစ်မလဲဆိုတဲ့အခါတောကရီပရိတေဝရီတောကရီတောမနာတရီဥပယတရီညိမ့်လိမ့်မယ်ရှင်ဘင်းကများသားလို့တရားမပြီးပါဘူးနောက်တညမှာဆယ်ဟောမယ်ပြီးပြီနော်ဒါဆိုခန္ဓာကဘာသစ္စာတိတာကဘာသစ္စာတိတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီလိုသစ္စာလေးချက်တည်းနဲ့တည်းမှာသာလင်းသံတော်ဘုတ်ဘင်းကလုတ်ကဲမှာဖြစ်တဲ့အတွက်မမိတ်မလျော့မပေါ့မဆန့်တော့တတိတရားလက်ကင်ထားပြီးတော့စိမန်တဲ့သာသနာဆိုတာဟာတကြောင်ကျိုးဆက်ပြီးတော့မှဖြစ်ချင်းပြက်ချင်းကိုရှင်းရှင်းလင်းလင်းပိန်ပိန်ချာချာအရှိန်တတ္တိနဲ့ဆက်ဆက်နေတဲ့ဘဝခန္ဓာကိုတည်သွားတဲ့အချိန်မှာတောကပိတိဝတ္တကတောမနတာတွေချုပ်ငိမ့်မှဖြစ်တဲ့အတွက်ဒီအိမ်မဲ့ထက်ထက်သာသာတက်တက်ချွတ်ချွတ်နုနုချာချာအာမတ္တယစိတ်ပါလက်ပါဆွေးဆွေးနေနေတင်ညာကျူးဆက်ပေါ်များအထုံးနေ